밍글라바. 네. 찬양대 자리에 들어가시면 되겠습니다. 바비. 같이 인사하는 시간 갖도록 하겠습니다. So 저로 크나 녹색의 체험도야. 좌우 앞뒤로 계신 분들과 잠깐 같이 인사하겠습니다. So 시나 베마 시대 둘이네 보나. 저로 레비로마 두루가 녹색 보여 줍시바래. 같이 성경 같이 찾겠습니다. So 두루가 저로 잠마이 바우샤야. 디모데후서 2장 니티 닙시바래. 디모데후서 2장 3절 4절입니다. 니티 칸지 니 응에 3နဲ့ 4 ဖြစ်ပါတယ်. 니티 칸지 니 응에 3နဲ့ 4 တွေ့အတူတူကဖះ. 그리스도 예수의 좋은 군사라는 그 제목을 가지고 또 이번 주도 같이 말씀을 상고해 보도록 하겠습니다. So 크리스토 예수의 ကောင်းသောစစ်သူရဲ့ဆိုတဲ့ခေါင်းစဉ်နဲ့ဒီတစ်ပတ်မှာလည်းပဲပေါ့နော်ဆက်ပြီးတော့မှဆင်ခြင်သွားဖို့ဖြစ်ပါတယ်. 같이 기도하겠습니다. 주가 수다야. 사랑과 은혜가 풍성하신 살아계신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 또 주님과 복음을 위해서 살 수 있도록 주님의 몸된 교회를 허락하시고 또 동역자 된 귀한 형제 자매들과 함께 교제케 해주심을 진정 감사를 드립니다. ချစ်ချင်းမေတ္တာယေရှုတရားနှင့်ကြွယ်ဝပြည့်စုံတော်မူပြီးကျွန်တော်ကိုဖဖျားရဲ့တွေ့ရအဖြစ်ရွေးနှုတ်ကယ်တင်ပေးသည့်တာမကဖဖျားရဲ့ခန္ဓာဖြစ်တဲ့သင်တော်ထဲမှာဒီကဲ့သို့ညီကိုမောင်နှမများနဲ့တူတတ္တာကိုရှောက်လန်းနိုင်ဖို့အခွင့်အရေးပေးထားတဲ့အရာအတွက်ဖဖျားထံထူပဲယေရှုတင်ပါတယ်. 이 마지막 때에 살아가는 저희들 끝까지 깨어서 주님의 일에 끝까지 귀하게 쓰임 받다가 주님 앞에 설 수 있도록 저희들을 말씀으로 인도해 주시고 우리 중에 한 사람도 실족함이 없도록 주님의 몸된 교회 가운데서 붙잡아 주시기를 간절히 원합니다. ဒီနောက်ဆုံးသောကာလမှာတက်ရှင်နေတဲ့ကျွန်တော်တို့အနေနဲ့တယောက်တောင်မှလဲကျသွားတဲ့အရာမျိုးမရှိအောင်လည်းပဲဖဖျားရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုထိန်ချုပ်ပြီးသနာတော်မူပါ. 하나님 쓰심에 더욱 합당한 사람들이 되어갈 수 있도록 말씀으로 더욱더 교훈해 주시고 깨우쳐 주시고 또 우리 삶 가운데 구별된 삶을 더욱 이루어 갈 수 있도록 이끌어 주시기를 간절히 원합니다. ထို့ပြင်ဖဖျားအသုံးပြုဖို့အတွက်ကိုင်းညီတော်သူများဖြစ်နိုင်အောင်လည်းပဲဖဖျားရဲ့လူတော်နှင့်ညီကျွန်တို့ကိုဆွဲခေါ်လမ်းပြပေးပြီးတော့မှပို့ဆောင်ပေးဖို့လည်းပဲတောင်းလျှောက်ပါတယ်. 구원함을 받고 이 땅에 살아가는 삶의 목적과 이유를 항상 기억하고 먼저 그의 나라와 의를 구하는 삶을 살아서 하나님께 영광이 되는 돌리는 주님 영광을 돌리는 저희들의 나머지 생애가 되기를 간절히 원합니다. ထို့ပြင်ကတင်ချင်းရပြီးတော့မှဒီမြေမှာအသက်ရှင်နေရတဲ့ရည်ရွယ်ချက်ကိုကျွန်တော်မမေ့မလျော့ပဲနဲ့မိမိရဲ့ကျန်ရှိတဲ့အသက်တာကိုလည်းပဲထိုကတင်ချင်းရထားတဲ့ရည်ရွယ်ချက်နဲ့လျော်ညီစွာအသက်ရှင်ရှောက်လန်းသွားနိုင်ရတဲ့အခွင့်ကိုချပေးတော်မူပါ. 우리 주님께만 영광을 돌리고 우리 하나님을 기쁘시게 하는 삶을 꼭 살고자 하는 저희들의 마음 그 소원대로 살아갈 수 있도록 저희의 발걸음을 주의 말씀 가운데로 주 성령님 인도해 주시기를 걸음마다 우리의 삶마다 일일이 간섭해 주시기를 또한 간절히 간구합니다. ကဲဖဖျားရဲ့ဘုန်းတော်ထင်ရှားဖို့ကျန်ရှိတဲ့တတ္တာကိုဖဖျားရဲ့ဂျေဇုဆက်တဲ့တတ္တာနဲ့အသက်ရှင်နိုင်မှုအတွက်လည်းပဲကျွန်တော်ရဲ့ခြေလမ်းတိုင်းမှာလည်းပဲဖဖျားလမ်းပြပေးပြီးတော့မှ
ကျွန်တော်ရဲ့ခြေလမ်းတိုင်းအားဆိုလို့ရှိရင်လည်းပဲဒီနှုတ်ဘတ်တော်ကိုခံယူပြီးတော့မှထိုတိုင်းပြန်ပြီးတော့အသက်ရှင်နိုင်အောင်အားထုတ်နိုင်တော်သူများဖြစ်နိုင်အောင်လည်းပဲမာစာပြီးတော့ပါ 주님이 오시기 전에 우리가 주님 앞에 서기 전에 우리의 사랑하는 가족과 친척과 이웃들이 구원받는 것을 꼭 보게 해 주시기를 원합니다. တို့ပြင်ကျွန်တော်ဖဖျားရှိပြန်မရက်ခင်ဒါမှမဟုတ်ဖဖျားတစ်ဖန်ပြန်မကြွလာခင်မှာကျွန်တော်ချစ်ရတဲ့မိသားစုတစ်ယောက်မကျန်ကဲပဲဖဖျားရှိပြန်ရက်နိုင်တော်သူများဖြစ်နိုင်အောင်မာစာတော့ပါ 한 사람도 이루어지지 아니하고 그 영광 가운데 다 참여되어 올 수 있도록 주의 약속의 말씀을 이루어 주시고 축복해 주시기를 간절히 간구합니다. တယောက်တောင်မှပျက်စီးခြင်းတို့ရောက်ရတာမျိုးစားမရှိအောင်ဖဖျားရဲ့နှုတ်ဘတ်တော်အဖြစ်အခိုင်အမာသွေးဆောင်ပြီးတော့ပါ 하나님을 더욱 알아가는 것으로 저희들의 마음에 기쁨을 삼게 해 주시고 또 우리 마음 중심에 오직 하나님 것으로만 채워져 갈 수 있도록 인도해 주시옵소서. ကဲပဲဖဖျားကိုပို့ပြီးတော့မှတည်နိုင်တဲ့အရာများနဲ့ကျွန်တော်ရဲ့အသက်တာမှာလည်းပဲပြည့်နေနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 우리 주님의 그 사랑의 깊이와 넓이와 높이와 길이를 더욱 알아가는 가운데에 우리의 신앙이 더욱 성장해 갈 수 있도록 이끌어 주시옵소서. တို့ပြင်ကျွန်တော်တခင်ကိုပို့ပြီးတော့မှတိကျွမ်းတဲ့အရာအဖြစ်ကျွန်တော်ရဲ့အသက်တာလည်းပဲရင့်ကျက်လာနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 이 복음이 증거되는 곳마다 함께 하시고 또 그 일에 참여하는 모든 주님의 지체들 그 복음을 위해서 살아가는데 어려움이 없도록 영역 가운데 합당하신 은혜와 힘과 능을 더욱 허락해 주시기를 간절히 원합니다. ဒီဝံဂလိတရားပြန်နှံ့နိုင်အောင်လည်းပဲဖဖျားမှာစာပေးပြီးတော့မှထိုမှုရာပြန်နှံ့အောင်လှုပ်ဆောင်နိုင်ဖို့လိုအပ်တဲ့ခွန်အားစွမ်းတတိဉာဏ်ပညာများကိုလည်းပဲဖြည့်ဆည်းပြီးတော့ပါ 연약한 지체들 또 병든 지체들 또 어려움과 고난 가운데 있는 지체들 또 규제에 떨어지는 지체들 각각의 형편을 아시는 주님께서 합당하신 은혜와 또 말씀으로 힘과 용기를 주시고 건강을 회복해 주셔서 다시금 주님과 복음을 위해서 살 수 있도록 기회 주시길 원합니다. တို့ပြင်အားနေပြီးတော့မှမကြမ်းမမာဖြစ်နေသောအင်္ဂါများနေတော်၎င်းလေကြပြီးတော့မှမေတ္တာရနဲ့ကွာနေသောအင်္ဂါများနေတော်၎င်းဖဖျားတူပါရှိပြီးတော့မှပြန်ပြီးတော့မှနလန်ထူစေခြင်းအဖြစ်ပြန်ပြီးတော့မှမေတ္တာရဲမှာပါဝင်လာနိုင်သောသူများဖြစ်နိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 만물이 마지막이 가까운 이때에 더욱 깨어서 정신을 차리고 모이기를 힘쓰고 주님 가까이 더욱더 붙어 살아갈 수 있도록 우리의 모든 형편을 허락해 주시고 우리의 마음과 생각을 이끌어 주시옵소서. တို့ပြင်နောက်ဆုံးသောကာလနီကရင်နီကလာလို့စွေချင်းအမှုကိုပို့ပြီးတော့မှအထောက်တော်သူများဖြစ်နိုင်အောင်မဆာပေးပြီးတော့မှထိုကဲ့သို့ဖြစ်နိုင်ဖို့အတွက်လည်းပဲကျွန်တော်ရဲ့စိတ်လုံးသားအကျဉ်းစီတစ်ခုစီတိုင်းကိုထိန်းချုပ်ပြီးတော့ပါ 오늘도 이 자리에 함께하지 못한 우리 형제 자매들 어디에 있든지 지켜주시고 그 믿음이 떨어지지 않도록 붙잡아 주시길 원합니다. တို့ပြင်ယနေ့ဤနေရာမှာမပါဝင်နိုင်တဲ့ညီကိုမောင်နှမများနဲ့လည်းတူပါရှိပေးပြီးတော့မှရှိတဲ့နေရာမှာသူတို့ပေါ်မှာလည်းပဲလွယ်တော်ကျေးဇူးပြုပေးတော့ပါ 오늘도 우리를 향하신 하나님의 뜻이 무엇인지 우리 마음판에 올바로 새기게 해주시고 또 깨달은 말씀을 삶 가운데 행함으로 말미암아 그 행하는 일에 복을 허락해 주시기를 간절히 원합니다. တို့ပြင်ယနေ့မှလည်းပဲကျွန်တော်ပေါ်မှာထားတဲ့ဖဖျားရဲ့အလိုတော်ဗာလဲဆိုတဲ့အရာကိုသိမြင်နိုင်ရတဲ့အခွင့်ကိုချပေးပြီးတော့မှထိုတိုင်းလိုက်ရှောင်းနိုင်ရတဲ့အခွင့်ကိုလည်းချပေးတည်တာမကလိုက်လျှောက်တဲ့အပေါ်မှာကိုင်းကြီးတဲ့ကျေးဇူးများကောင်းကြီးများကိုလည်းပြန်လဲချပေးတော့ပါ 이 한 시간 온전히 주 성령께서 친히 주장해 주시고 인도해 주실 걸 믿고 의지하오며 예수님의 이름으로 기도합니다. ဒီချိန်တိုင်းမှာလည်းပဲသရှင်တော်ဝိညာဉ်တော်ဖရာအတူကျင့်ဝတ်ပြီးတော့မှပါရှိပေးမယ်ဆိုတဲ့အရာကိုယုံကြည်ပြီးသခင်ယေရှုနာမ၌ယုံကြည်စွာဆုတောင်းပါတယ်ဖာ 아멘. 자, 지난주에 자, 이어서 같이 생각을 잠깐 또 해보겠습니다. ဆိုပြီးခဲ့တဲ့အပတ်ရဲ့အဆက်အနေနဲ့ပေါ့နော်ကျွန်တော်ဆက်ပြီးတော့မှစဉ်းစားသွားမှာဖြစ်ပါတယ် 자, 구원받은 그리스도인들에게 여러 가지 이름이 붙어 있지만 그 중에 하나가
바로 군인이란 그런 또 하나의 이름이 붙어 있습니다. ဆိုတော့ကတင်ချင်းရထားတဲ့သူတွေကိုပေါ့နော်ဒီကျမ်းစာထဲမှာခေါ်တဲ့အခေါ်ဝေါ်တွေအမျိုးမျိုးရှိတယ်ဆိုတော့အဲ့ထဲကတစ်ခုကဘာလဲဆိုလို့ရှင်စစ်သူရဲဆိုပြီးတော့မှခေါ်ရတာဖြစ်ပါတယ် 바로 이 하나님의 군대에 구원받은 모든 그리스도인들은 이제 들어오게 된 겁니다. ဆိုတော့ဖျားသခင်ရဲ့ဒီစစ်တပ်ထဲကိုပေါ့နော်ကတင်ချင်းရလာပြီဆိုလို့ရှင်အဲ့လူတစ်ယောက်မကျန်ရောက်သွားတာမျိုးစားဖြစ်ပါတယ် 자, 그래서 교회는 하나님의 깃발 아래 모인 그리스도 예수의 군대라는 것을 지난 시간에 생각을 해봤습니다. ဆိုတော့အတွက်ကြောင့်အသင်းတော်ဆိုတာကဖျားရဲ့အလံတော်ဖျားရဲ့ဒီစစ်တပ်ထဲမှာပေါ့နော်စုဝေးတဲ့အစုဝေးဆိုပြီးတော့မှပြီးခဲ့တဲ့တစ်ပတ်ကလေ့လာခဲ့ပါ 자, တယ် 그래서 그리스도인들은 하나님의 군대에 예수 그리스도의 좋은 군사가 다 되도록 그렇게 노력을 해야 합니다. ဆိုတော့အတွက်ကြောင့်ခရိယန်တွေအနေနဲ့ကဒီဖျားရဲ့စစ်တပ်မှာပေါ့နော်သခင်ရှုရဲ့ကောင်းသောစစ်သူရဲတွေဖြစ်အောင်အားထုတ်ရမှာဖြစ်ပါတယ် 교회는 예수 그리스도의 좋은 군사가 되어 가는 훈련을 받는 훈련소이기도 합니다. ဆိုပြီးတော့အသင်းတော်ဆိုတာကဘုရားသခင်ရှုရဲ့ကောင်းသောစစ်သူရဲ့တယောက်ဖြစ်လာအောင်လက်ကျင့်နေတဲ့နေရာလို့လည်းပဲပေါ့နော်ပြောလို့ရ 자, တာဖြစ် 그리고 ပါတယ် 특별히 우리가 사는 이 마지막 시대에 가져야 하는 그리스도인의 자세가 바로 이 군인의 모습이라고 더욱 생각이 ဆို 되어집니다. တော့သူတစ်ပြေကျွန်တော်ခေတ်ကာလမှာပေါ့နော်ခါတဲ့ဟိုဒီခရိယန်တွေအနေနဲ့ကစစ်သူရဲရဲ့စိတ်ဓာတ်ပေါ့နော်ရှိဖို့လိုအပ်တယ်လို့လည်းပဲဖော်ပြထားပါတယ် 그리스도 예수의 좋은 군사의 모범이셨던 그리고 군사로서 모집한 자를 기쁘시게 하셨던 분이 대표적인 분은 사도 바울이라고 할 수 있습니다. ဆိုတော့ဒီခရစ်တော်ယေရှုရဲ့စစ်သူရဲ့တယောက်အနေနဲ့ပေါ့နော်ရွေးကောက်ခြင်းခံရတယ်ဆိုတော့အဲ့လိုမျိုးစားရွေးကောက်ထားတဲ့သူကိုနှစ်သက်အောင်လုပ်ပေးတဲ့သူထဲမှာကိုစားပြုပေါ့နော်ပြောမယ်ဆိုရင်တမန်တော်ပေါလုလို့ပြောလို့ရတာဖြစ် 사도 ပါတယ် 바울께서 기록한 서신서가 14권이 있습니다. ဆိုတော့တမန်တော်ပေါလုရေးခဲ့တဲ့ဒီခရစ်ဝင်ကျမ်း14ကျမ်းရှိပါတယ် 그런데 교회에 관해서 하나님께서 비밀을 사도 바울에게 특별히 깨닫게 해주셨는데요. ဆိုတော့ဘုရားသခင်ကဒီတမန်တော်ပေါလုအပေါ်မှာအသင်းတော်နဲ့ပတ်သက်တဲ့နှစ်နေတဲ့လူဝက်ချက်ကိုပေါ့နော်ဖော်ပြပေးထားပါတယ် 이 에베소서에 아주 잘 나타나 있습니다. ဆိုတော့အဲ့ဒါကိုအေဖက်ဩဝါဒစာထဲမှာအသေးချာဖော်ပြထားဖြစ် 그래서 ပါတယ် 에베소서를 통해서 하나님께서 교회를 이 땅에 세우신 목적에 대해서 지난 시간에 생각을 해보았습니다. ဆိုတော့ကြောင့်အေဖက်ဩဝါဒစာအဖြစ်ပြီးခဲ့တဲ့အချိန်တုန်းကပေါ့နော်ဖခင်ကဒီမြေမှာအသင်းတော်ကိုရှိစေရတဲ့အကြောင်းရင်းကိုကျွန်တော်တို့အသေးစိတ်လေ့လာခဲ့ပါတယ် 자, 삼위일체 하나님께서 교회를 예정하셨습니다. ဆိုတော့သုံးမတဆူဖခင်ဆိုလို့ရှိရင်အသင်းတော်ကိုပေါ့နော်ကြိုတင်ပြီးတော့မှပြင်ဆင်ထားခဲ့တာဖြစ်ပါတယ် 하나님께서는 구원을 계획하시고 독생자 예수 그리스도께서는 이 땅의 십자가에 위해서 구원을 완성하셨고 그리고 성령 하나님께서는 지금도 이 복음을 증거하는 곳에서 역사하고 계십니다. ဆိုတော့သုံးမတဆူပေါ့နော်ဒီအဖခမဲတော်ကိုပေါ့နော်ကြည့်မယ်ဆိုလို့ရှိရင်သူကကတိချင်းနဲ့ပတ်သက်တဲ့အစီအစဉ်ကိုပေါ့နော်ဆွဲခဲ့တယ်ပြီးတော့တပါးရီတော်သားတော်ယေရှုကကြတော့အဲ့ဒီကတိချင်းနဲ့ပတ်သက်တဲ့အစီအစဉ်ကိုပြည့်ဝအောင်ပေါ့နော်လုပ်ခဲ့တယ်ဆိုတော့ပြီးတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကကြတော့အဲ့ဒီကတိချင်းပြန့်နှံ့နေတဲ့နေရာမှာသူကသူ့ရဲ့အမှုကိုပေါ့နော်ထင်ရှားစေနေရဆိုတာတွေ့ရ 이 ပါတ 복음을 ယ် 듣고 믿음으로 말미암아 성령의 인치심을 받은 사람들 곧 예수 그리스도의 피로 말미암아 죄 사함을 받은 사람들이 바로 이 교회 안에 예정된 그 안에 들어오게 되는 겁니다. ဆိုတော့ဧဝံဂေလိတရားကိုကြားနာတယ်ဆိုတော့အဲ့ပေါ်မှာယုံကြည်ပြီးဆိုရင်တန်ရှင်တော်ဝိညာဉ်တော်ရဲ့တစိ့ခတ်ခြင်းကိုပေါ့နော်ခံရတာဖြစ်တယ်အဲ့လိုမျိုးသခင်ယေရှုရဲ့အသွေးတော်အားဖြင့်အပြစ်ဖြေလို့ခြင်းခံရတဲ့သူတွေကကြိုတင်ပြင်ဆင်ထားတဲ့အသင်းတော်ထဲမှာပေါ့နော်ရောက်လာတာမျိုးစားဖြစ်ပါတယ် 교회는 만물 위에 있고 그리고 교회의 머리는 바로 예수 그리스도이십니다. ဆိုတော့အသင်းတော်ကခတ်သိမ်းသောအရာတွေရဲ့အပေါ်မှာပေါ့နော်ရှိနေတာဖြစ်တယ်အသင်းတော်ရဲ့ဦးခေါင်းအားဆိုရင်သခင်ယေရှုဖြစ်ပါတယ် 하나님의 능력이 예수 그리스도 안에 머물러 계셨습니다. ဆိုတော့ပြီးတော့ဘုရားသခင်ရဲ့တကူတော်ကသခင်ယေရှုရဲ့အထဲမှာကျင်းဝတ်နေတာဖြစ်ပါတယ် 이 땅에 오셔서 육신을 입고 예수님이 행하셨던 모든 일들은 하나님만 하실 수 있는 일이셨습니다. ဆိုတော့ဒီမြေကိုကြွလာတဲ့အချိန်
လူစားတီကိုခံယူပြီးတော့မှပေါ့နော်နေတဲ့အချိန်သခင်ယေရှုလုပ်ခဲ့တဲ့အမှုတွေကိုကြည်လိုက်ရင်ဖျားသခင်သားလေးလုပ်နိုင်တဲ့အမှုတွေပေါ့နော် 예수님은 육신을 입으신 하나님이셨단 말이에요. ဆိုတော့ကြောင့်သခင်ယေရှုဟာလူစားတီကိုခံပြီးတော့မှကြွလာတဲ့ဖျားသခင်ကိုယ်တိုင်လို့ပေါ့နော်ပြောလို့ရပါတယ် 그분이 구원을 완성하시고 부활 승천하신 이후에 보혜사 성령을 이 땅에 내려보내 주셨습니다. ဆိုတော့သူကကတဲ့ချင်းကိုပြေဝအောင်လုပ်ပေးတယ်ပြီးတဲ့ခါမှာသူရှင်မြတ်ထမြောက်ပြီးတဲ့နောက်ပိုင်းမှာဥပစ္စာဆရာတက်ရှင်တော်ဝိညာဉ်တော်ကိုပေါ့နော်ဆေလွတ်ပေးခဲ့ပါတယ် 교회 역사가 시작된 겁니다. ဆိုတော့အဲ့ဒီမှာအသင်းတော်တမိုင်းကြောင်းအစပြုတာဖြစ်တယ် 교회는 그리스도 예수 안에서 거룩하게 되신 성도들이며 그들 가운데서 하나님께서 능력으로 역사를 하고 계십니다. ဆိုတော့အသင်းတော်ဆိုတာကဒီယေရှုခရစ်အဖြစ်တက်ရှင်ခြင်းတို့ရောက်သွားတယ်ပေါ့နော်တက်ရှင်သူတွေဖြစ်တယ်ဆိုတော့သူတို့တွေအလယ်မှာဖခင်ရဲ့အမှုအားထင်ရှားနေရလဲဖြစ်ပါတယ် 교회 안에 하나님의 능력이 머물러 계십니다. ဆိုတော့အသင်းတော်ထဲမှာဖခင်ရဲ့တကူတော်ဟာပေါ့နော်တည်နေတာဖြစ်ပါတယ် 성령께서 역사하심으로 말미암아 교회를 세워가고 계십니다. ဆိုတော့တက်ရှင်တော်ဝိညာဉ်တော်ကအလုံးလုံးဆောင်ပြီးတော့မှအသင်းတော်ကိုတိဆောက်သွားတာလည်းဖြစ်ပါတယ် 구원받은 사람들을 처음에는 양으로 성경은 말하고 있습니다. ဆိုတော့ကြောင့်ကတိချင်းရလာတဲ့သူတွေကိုအစပိုင်းမှာဆိုရင်ကျမ်းစာအရာကြည့်တဲ့အခါမှာသိုးဆိုပြီးတော့မှခေါ်ထားတာဖြစ်ပါတယ် 이뤄진 양이었는데 목자와 감독 되신 이에게 돌아온 양이 ဆို 되었습니다. တော့ပထမတော့ပြောင်းနေတဲ့သူဖြစ်တယ်ဒါပေမဲ့အခုကကြတော့သိုးထိန်ချံပေါ့နော်ပြန်ပြီးတော့မှရောက်လာတယ်ပေါ့နော်သိုးတကောင်ဖြစ်သွားပါတယ် 그런데 그 양이 목자와 보살핌과 양육 가운데에서 무럭무럭 성장하는 가운데 변화되어서 전쟁터에 힘있게 나아가는 말이 되는 겁니다. ဆိုတော့ဒါပေမဲ့အဲ့ဒီသိုးကဆိုလို့ရှိရင်တိုးတင်းရဲ့လက်အောက်မှာပေါ့နော်ပြုစုဆောက်ရှောက်မှုတွေကိုခံယူတဲ့အတွက်ကြောင့်မလို့ဆိုတော့အစဉ်တိုင်းကြီးပြင်းတဲ့အရာပေါ့နော်ရှိလာမယ်ဆိုတော့ပြီးတဲ့ခါမှာအာရင်တွေလည်းပဲတောက်တင်းလာမယ်အဲ့လိုကနေပြီးတော့မှစစ်ပွဲကိုဝင်နိုင်တဲ့ပေါ့နော်မြင်းတစ်ကောင်လိုဖြစ်လာပါတယ် 힘있게 두려워하지 않고 적진을 향해서 나아가는 결국 말과 같이 용감한 예수 그리스도의 좋은 군사가 되어가는 겁니다. ဆိုတော့မျိုးကြောက်ရွံ့တဲ့စိတ်တွေလည်းပဲမရှိတော့ဘဲနဲ့ခွန်အားတွေပြေးသွားတဲ့ခါမှာရဲရင်နေပြီးတော့မှပေါ့နော်တိုက်ပွဲမှာဝင်တိုက်နိုင်တဲ့မြင်းတစ်ကောင်ခဲသို့သခင်ယေရှုရဲ့ပေါ့နော်စစ်သူရဲ့ခဲသို့ဖြစ်သွားတာဖြစ်ပါတယ် 하나님이 교회를 세우신 목적은 결국은 영적 이 전쟁의 싸움을 위해서 부르셨다라고 말씀을 하고 있는 ဆို 겁니다. တော့ပြီးတော့ဘုရားသခင်ကအသင်းတော်ကိုပေါ့နော်တိဆောက်နေရတဲ့အကြောင်းအရာလည်းပဲဗာလဲဆိုလို့ရှိရင်ဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲမှာဝင်ပြီးတော့မှတိုက်နိုင်ဖို့အတွက်ပဲဖြစ်ပါတယ် 그래서 마태오 예배소서 6장에 보면은 우리의 싸움은 혈과 육에 대한 싸움이 아니요 하늘의 권세 잡은 자, 이 어둠의 그 주관자, 악한 영들과의 싸움이라고 말씀을 하고 있습니다. ဆိုတော့နော်အဲကြောင့်အဖက်6ထဲမှာပေါ့နော်ကြည့်မယ်ဆိုလို့ရှိရင်ငါတို့ဒီအသွေးသားရှိသောယံသူတို့နှင့်ဆိုင်ပြန်တိုက်လန်ရကြသည်မဟုတ်အထွတ်မြတ်တို့နှင့်၎င်းအာနာစက်တို့နှင့်၎င်းလောကီမောင်မိုင်း၌အစိုးတရားပြုသောမင်းတို့နှင့်၎င်းမိုးကောင်းငင်၌နေသောနှက်ဆိုးတို့နှင့်၎င်းဆိုင်ပြန်တိုက်လန်တယ်ဆိုပြီးပြောတာပါတယ် 그리고 말씀을 하시기를 하나님의 전신 갑주를 입으라라고 말씀하고 ဆို 있습니다. တော့အဲ့လိုမျိုးပြောပြီးတော့မှဘာကိုပြောတာလဲဆိုလို့ရှိရင်ဖျားသခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူတင်ဝတ်ဆောင်ကြလို့ဆိုပြီးပြောတာပါ 자, လေ 이 싸움에는 우리가 갖추어서 입는 그 갑옷이 아니라 하나님께서 예비하신 갑옷, 전신 갑주를 입고 나아가는 싸움인 겁니다. ဆိုတော့ဒီတိုက်ပွဲဟာဆိုတော့ကျုံတို့ဘွားကိုပြင်ဆင်ပြီးတော့မှဝတ်ဆင်ပြီးတော့တွားတိုက်ရတာမျိုးစားမဟုတ်လေဖျားသခင်ကပြင်ဆင်ပေးတဲ့လက်နက်စုံကိုယူတင်ဝတ်ဆောင်ပြီးတော့မှတွားတိုက်ရမှာဖြစ်ပါတယ် 왜냐하면 우리의 싸움은 혈과 육의 싸움이 아니라 악한 영과 대적해서 싸워야 되는 그 영적 전쟁이기 때문에 그렇습니다. ဆိုတော့နောက်ပြီးတော့ကျုံတို့ကအသွေးသားနဲ့တိုက်နေရမှာမျိုးစားမဟုတ်ဘူးလေဆိုတော့ဒီဘောနော်မောင်မိုက်တဲ့ဒီအစိုးတရားပြုနေတဲ့မင်းနဲ့ဘောနော်တွားပြီးတော့မာနဲ့တွားပြီးတော့မှတိုက်ရမယ်တိုက်ပွဲလည်းပဲဘောနော်ဖြစ်ပါတယ် 그래서 진리로 마음의 허리를 동이고 구원의 투구를 쓰고 의의 흉배를 입고 그리고 믿음의 방패를 들고
복음의 신을 신고 성령의 검을 들고 앞으로 전진하는 그런 군사로서의 모습이 에베소서 6장에 나타나 있는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ဒီတမန်တရားဒီဟူသောဘောနော်လက်နက်စုံကိုကိုကယူတင်ဝတ်ဆောင်ရမယ်ပြီးတော့ကယ်တင်ခြင်းဒီဟူသောတန်ခမောက်လုံးလည်းပဲဘောနော်ကိုကဝတ်ဆောင်ပြီးတော့မှဒီဥငလီတရားအတွက်သွားပြီးတော့တိုက်ပွဲဝင်ရမှာမျိုးစားလည်းပဲဘောနော်ဖြစ်ပါတယ် 자, 그것이 최종적인 그리스도인들의 모습이며 바로 교회의 모습이라는 것입니다. ဆိုတော့အဲ့အတွက်ကြောင့်ဒီပုံစံနောက်ဆုံးခရိယန်တစ်ယောက်ကဖြစ်လာရမယ်ပုံစံလည်းပဲဘောနော်ဖြစ်တယ်ဒီအသက်တာနဲ့ဘောနော်သွားမှာမျိုးစားလည်းဖြစ်ပါတယ် 하나님의 군대 군인이지만 그리스도 예수의 좋은 군사가 되는 것은 좀 다릅니다. ဆိုတော့နော်ဖျားရဲ့ဘောနော်ဟိုစစ်သားတွေဘောနော်ဖြစ်တယ်ဒါပေမဲ့ဒီယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့တစ်ယောက်ဖြစ်လာတယ်ဆိုတဲ့အရာကြတော့အဲ့မှာကွဲပြားမှုဘောနော်ရှိနေပါတယ် 디모데는 사도 바울을 통해서 구원을 받았고 젊었을 때 아주 귀하게 쓰임 받은 정말 그리스도 예수의 좋은 군사였습니다. ဆိုတော့တိမောသေကိုကြည့်မယ်ဆိုရင်သူကတမန်တော်ပေါလုအဖြစ်ဘောနော်ကဲ့တဲ့ကျင်းရခဲ့တာဖြစ်တယ်ဆိုတော့ပြီးတော့ငငယ်ရွယ်ရွယ်နဲ့ပဲတကယ်ကိုထူးချွန်တဲ့ခရစ်တော်ရဲ့စစ်သူရဲ့ဘောနော်ဖြစ်နေတယ်ဆိုတာကိုလည်းတွေ့ရပါတယ် 에바브라 디도도 정말 훌륭한 그리스도 예수의 좋은 군사였고 ဆိုတော့အေဗာပြောတဲ့ကိုဘောနော်ကြည့်မယ်ဆိုလဲအဲ့တိုင်းပဲခရစ်တော်ရဲ့ကောင်းသောစစ်သူရဲ့ဖြစ်တယ်ဆိုတာကိုတွေ့ရပါတယ် 누가도 마태도 바울도 베드로도 다 그리스도 예수의 좋은 군사들이었던 겁니다. ဆိုတော့အဲ့နောက်မကဘူးလုကာရိုမဿဲရိုပေါလုရိုပီထရိုလည်းပဲခရစ်တော်ရဲ့ကောင်းသောစစ်သူရဲ့ဖြစ်တယ်ဆိုတာကိုတွေ့ရပါတယ် 자, 우리는 이 싸움에 부름을 받은 겁니다. အဲ့ဆိုအခုကျွန်တော်လည်းပဲဒီတိုက်ပွဲမှာပေါ့နော်ရွေးခေါ်တာကျင့်ခံရတဲ့သူတွေဖြစ်ပါတယ် 우리는 그리스도 예수의 군사고 특별히 더욱더 그 모집한 자를 기쁘시게 하는 좋은 군사가 되도록 해야 될 ဆို 겁니다. တော့အဲ့အတွက်ကြောင့်ကျွန်တော်ကဒီသခင်ယေရှုခရစ်ရဲ့စစ်သူရဲတွေပေါ့နော်ဖြစ်နေပြီအဲ့ဆိုတော့ तू ကရွေးကောက်ထားတဲ့အခါမှာ तू နှစ်သက်တဲ့အသက်တာနဲ့ကျွန်တော်ကအသက်ရှင်နိုင်အောင်အားထုတ်ရမှာမျိုးစားဖြစ်ပါတယ် 우리 중에 구경꾼은 없겠죠. ဆိုတော့အခုကျွန်တော်ထဲမှာပရိသတ်တော်မရှိပါဘူးနော် 또 도망자가 생기면 안 될 겁니다. ဆိုတော့ပိုဆိုးတာကထွက်ပြေးတင်းရှောင်ဖို့လုပ်တဲ့သူပေါ်လာမယ်ဆိုလည်းမဖြစ် 또 ပါဘူး 비겁한 사람이 생겨도 안 될 ဆိုတော့ 겁니다. သူရဲ့ပေါ်ကြောင်တဲ့သူမျိုးစားပေါ်လာမယ်ဆိုလည်းမဖြစ်ပါဘူး 두려워 떨고만 있는 사람이 있어도 안 될 ဆို 겁니다. တော့တခုခုဆိုကြောက်ပြီးတော့မှတုံနေတဲ့သူပဲရှိနေမယ်ဆိုလည်းမဖြစ်ပါဘူး 적진을 향해서 용감하게 나아가는 그런 정말 말과 같은 그런 주님을 기쁘시게 하는 그런 군사로서 우리 마지막 때를 우리가 살아가야 됩니다. ဆိုတော့ယန်သူကိုဥတီပြီးတော့မှပေါ့နော်ရဲရင်စွာနဲ့ဝင်တိုးရဲတဲ့ပေါ့နော်မြင်းလိုမျိုးစားဒီနောက်ဆုံးသောကာလမှာကျုံတို့ကအိတ်စိတ်တဲ့နဲ့ပေါ့နော်အသက်ရှင်ရမှာမျိုးစားဖြစ်ပါတယ် 그렇게 살아갈 때 주님께서 그 사람이 그렇게 살아갈 수 있도록 함께 해주시고 모든 것들을 영육간에 도와주시고 채워주시며 함께 해주실 것은 우리가 의심할 수 없습니다. ဆိုတော့ပြီးတော့အဲ့လိုမျိုးစားတာအသက်ရှင်မယ်ဆိုရင်အဲ့လူကအဲ့အတိုင်းအသက်ရှင်နိုင်အောင်ဖခင်ရဲ့အလိုတော်နေညီလိုအပ်တဲ့အရာတွေကိုလည်းပဲဖြစ်စည်းပေးသွားမယ်ဆိုတဲ့အရာကိုကျွန်တော်ကတန်တရားဝင်စရာမရှိပါဘူး 우리가 구원 받았을 때 구원받은 구원으로 우리를 부르신 목적이 있습니다. ဆိုတော့ကျွန်တော်ကတည်းချင်းရတဲ့အချိန်ကျွန်တော်ကတည်းချင်းပေးထားတဲ့ရည်ရွယ်ချက်ဆိုတာရှိတယ် 하나님의 선한 일을 위해서 하나님이 우리를 구원해 주셨다고 말씀하고 အဲ့ 있습니다. ဒါဘာလဲဆိုရင်ဖခင်ရဲ့ကောင်းသောအကျင့်ကိုကျင့်နိုင်ဖို့အတွက်ကျွန်တော်ကိုကတည်းချင်းပေးထားတယ်လို့ပြောတာပါတယ် 이 세상에서 가장 선한 일이 무엇일까요? အဲ့ဆိုဒီလောကမှာအကောင်းဆုံးသောအမှုကဘာအမှုလို့ထင်လဲ 바로 예수님이 하신 일입니다. ဆိုတော့သခင်ရှုလှုပ်ဆောင်ခဲ့တဲ့အမှုပဲဖြစ်ပါတယ် 예수님이 하신 일을 선포함으로 말미암아 지옥 갈 영혼이 주님께로 돌아오게 하는 일, 그래서 이뤄진 영혼을 구원하는 일, 영원한 생명을 얻게 하는 일, 이거보다 더 선한 일은 없습니다. ဆိုတော့နော်ဒီသခင်ရှုလှုပ်ဆောင်ထားတဲ့အဲ့ကောင်းသောအမှုကိုကွာကြားပြောမယ်အဲ့လိုမျိုးအဖြစ်ဘယ်နှငရေကြမဲ့ဝိညာဉ်တွေဖျားစီကိုပြန်ပြီးတော့မှရောက်လာတဲ့အရာပျောက်ဆုံးတဲ့ဝိညာဉ်တွေကပြန်ပြီးတော့မှပေါ့နော်ကိုကဲ့တဲ့ချင်းရပြီးတော့မှထာဝရအသက်ရလာတဲ့အရာအဲ့ဒီအမှုချက်ပို့ပြီးတော့မှကောင်းတဲ့တခြားမှုမရှိတော့ပါဘူး 자, 우리는 그 사실을 전하기 위해서 부름을 받은 겁니다. ဆိုတော့ပြောမယ်ဆိုရင်အဲ့ဒီအမှန်တရားကိုကြားပြောနိုင်ဖို့အတွက်ကျွန်တော်ရွေးကောက်ထားရလဲဖြစ်ပါတယ် 자, 이 세상 전쟁과 그리스도 예수의 좋은 군사들이 하는 전쟁은 다르죠. ဆိုတော့အခုဒီလောကမှာ
ဟိုတိုက်ပွဲတွေပေါ့နော်ရှိမယ်လေအဲ့တိုက်ပွဲနဲ့အခုခရစ်တော်ရဲ့ကောင်းသောစစ်သူရဲတွေတိုက်ရမယ်တိုက်ပွဲရတော့တူမှာတော့မဟုတ်ပါဘူး 자, 이 세상 전쟁은 사람을 죽이는 전쟁이라면 ဆိုတော့အခုဒီလောကမှာရှိတဲ့တိုက်ပွဲတွေကလူတွေကိုတတ်တဲ့တိုက်ပွဲဖြစ်တယ် 자, 그리스도 예수의 좋은 군사가 하는 이 싸움, 이 영적 전쟁은 도리어 사람을 살리는 전쟁을 하는 겁니다. ဆိုတော့ဒီသခင်ယေရှုခရစ်ရဲ့ဘောနော်ကောင်းသောစစ်သူရဲတွေအနေနဲ့တိုက်ပွဲဝင်ရမယ်အရာကြတော့လူတွေကိုပြန်ပြီးတော့အသက်ရှင်အောင်လုပ်ပေးတာဖြစ်ပါတယ် 하나님 보실 때는 이 세상 모든 사람들은 다 죽어 있는 겁니다. ဆိုတော့ဖေဟာရဲ့အမြင်နဲ့ကြည့်မယ်ဆိုရင်ဒီလောကမှာရှိတဲ့သူတွေကလူတွေနဲ့တူတာဖြစ်ပါတယ် 하나님이 영이시죠? ဆိုတော့ဖေဟာကနံဝိညာဉ်မလား 그래서 하나님의 관심은 영에 있습니다. ဆိုတော့အဲ့တော့ကြောင့်ဖေဟာကဘာပဲစိတ်ဝင်စားတာလဲဝိညာဉ်ကိုပဲစိတ်ဝင်စားတာဖြစ်ပါတယ် 예수님을 쫓아다니는 많은 군중들에게 예수님은 이와 같이 ဆို 말씀하셨습니다. တော့သခင်ယေရှုရဲ့နောက်ကိုပေါ့နော်လိုက်လာတဲ့များစွာသောသူတွေရှိတယ်ဆိုတော့သူတို့ကိုသခင်ယေရှုကဒီလိုပြန်ပြောခဲ့တယ် 썩는 양식을 위해서 일하지 말고 썩지 않는 양식을 위해서 일하라 ဆို 그랬습니다. တော့ပုတ်ပြတ်တတ်တဲ့အစာအတွက်အလုံးမလုံးနဲ့မပုတ်ပြတ်တတ်တဲ့အစာအတွက်အလုံးလုပ်ပါဆိုပြီးပြောတာပါတယ် 너희가 나를 쫓는 것은 떡을 먹고 배부릅니다. ဆိုတော့သင်တို့ငါနောက်ကိုလိုက်နေတဲ့အရာလည်းပဲမုတ်ကိုစားပြီးတော့ဘိုက်ဝဖို့အတွက်ပဲလိုက်နေတယ်လို့ပြောတာပါတယ် 자, 썩지 않는 양식, 영원한 생명을 위해서 일하라는 것입니다. ဆိုတော့ဒါပုတ်ပြတ်ခြင်းမရှိတဲ့ထာဝရအစာအတွက်အလုံးလုပ်ရမယ်ဆိုပြီးတော့ပေါ့နော်ပြောနေရလဲဖြစ်ပါတယ် 보이는 것은 잠깐입니다. ဆိုတော့မြင်ရတဲ့အရာတွေကခဏပဲဖြစ်ပါတယ် 결국 이 세상도 잠깐 있다가 결국은 불타 없어지고 ဆို 사라지게 တော့နောက် 됩니다. ဆုံးဒီလောကလည်းပဲမီးရှို့ဖြစ်စီခြင်းခံရပြီးတော့မှပျောက်ရှာသွားမှာဖြစ်ပါတယ် 보이지 않는 세상이 있습니다. ဆိုတော့မမြင်ရတဲ့လောကရှိပါတ 영원한 ယ် 세상이 있습니다. ထာဝရတည်မြဲတဲ့လောကဖြစ် 우리는 တယ် 믿음으로 그 세상을 보고 살아가고 있습니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ကယုံကြည်ခြင်းအဖြစ်အဲ့လောကကိုမြင်ပြီးတော့မှအသက်ရှင်နေတဲ့သူတွေဖြစ်ပါတယ် 우리의 믿음의 눈으로 볼 때 그 세상이 이제 얼마 안 있으면 다가옵니다. ဆိုတော့ကျွန်တော်ယုံကြည်ခြင်းအမြင်နဲ့သာကြည့်တတ်မယ်ဆိုရင်အဲ့လောကကဘလောက်မှမလိုတော့ဘူးကိုယ့်စီကိုရောက်လာတော့မှဖြစ်ပါတယ် 그런데 이 세상은 무덤과 같아요. ဒါပေမဲ့ဒီလောကကကျတော့အုတ်ဂူနဲ့တူပါတယ် 이 세상 영혼들은 다 하나님 보실 때 죽어 있는 겁니다. ဆိုတော့ဒီလောကမှာရှိတဲ့ဝိညာဉ်တွေကဖခင်ရဲ့အမြင်နဲ့ကြည့်မယ်ဆိုရင်သိနေတာဖြစ်ပါတယ် 너희는 죽은 자를 장사 지내게 하고 나를 쫓으라. ဆိုတော့အဲ့အတွက်ကြောင့်မလို့လူတွေတို့ကမိမိလူတွေတို့ကိုတွား၍တကြိုပါလေစေသင်တို့ကတော့ငါ့နောက်လိုက်ခဲ့ဆိုပြီးပြောတာပါတယ် 죽은 자를 장사 지내게 하라. ဆိုတော့လူတွေတို့ကိုလူတွေကတွားပြီးတကြိုပါစေ 너희는 그와 같은 일에 참여하지 말고 너희는 나를 쫓으라 그랬습니다. ဆိုတော့သင်တို့ကအဲ့လိုမျိုးအမှုကိစ္စတွေမှာတွားပြီးတော့မှပါဝင်ဆွတ်ဖက်ခြင်းမလုပ်ဘဲနဲ့ငါ့နောက်ပဲလိုက်ခဲ့ပါ 주님 오실 날이 얼마 안 남았습니다. ဖျားပြန်လာဖို့ဘယ်တော့မှမလိုတော့ပါဘူး 우리는 그것을 정말 느끼면서 살아갑니다. ဆိုတော့အဲ့ဒီအရာကိုကျွန်တော်တကယ်လက်တွေ့လက်ခံစားရပြီးတော့မှအသက်ရှင်နေကြမှာဖြစ်ပါတယ် 여러분, 우리가 주님을 위해서 살 수 있는 날은 정말 얼마 안 남았다고 생각이 듭니다. ဆိုတော့ကြောင့်ညီကိုမောင်တို့ကျွန်တော်သခင်ဖျားအတွက်အသက်ရှင်နိုင်တဲ့အချိန်တောင်မှဘယ်တော့မှမကြံတော့ဘူးလို့ပေါ့နော်တွက်ချက်လို့ရပါတယ် 자, 정말 죽은 영혼을 살려서 천국에 들어가게 하는 일, 이것은 너무나 위대한 일입니다. ဆိုတော့ကြောင့်ဒီပဲသင်နေတဲ့ဝိညာဉ်တွေကိုပေါ့နော်ပြန်ပြီးတော့အသက်ရှင်အောင်လုပ်ပေးပြီးတော့ကောင်းကင်နိုင်ငံဝင်အောင်လုပ်ပေးတဲ့အရာဒါအရန်ကိုကြီးမြတ်တဲ့အမှုလည်းပဲပေါ့နော်ဖြစ်ပါတယ် 그 일은 구원받은 교회만 할 수 있는 겁니다. ဆိုပြီးတော့ဒါအဲ့ဒီအမှုဟာကတိချင်းရထားတဲ့အသင်းတော်သားလေးလုပ်နိုင်တာဖြစ်ပါတယ် 거듭난 사람들만이 할 수 있는 ဆို 일이에요. လိုတာကဒုတိယမွေးဖွားခြင်းရထားတဲ့သူတွေသားလေးဒီအမှုကိုလုပ်နိုင်မှာဖြစ်တယ် 우리는 그 일을 위해서 살아야 됩니다. ဆိုတော့အတွက်ကြောင့်ကျွန်တော်ကဒီအမှုအတွက်အသက်ရှင်တဲ့သူတွေဖြစ်ဖို့လိုပါတယ် 우리가 그 일을 위해서 살면 먹을 거, 입을 거, 마실 것은 주님께서 더해 주실 것입니다. ဆိုတော့ကျွန်တော်ကသာလင်အဲ့ဒီအမှုအတွက်ပေါ့နော်အသက်ရှင်နေမယ်ဆိုရင်ကျွန်တော်စားဖို့တောက်ဖို့နေဖို့ထိုင်ဖို့ဒီအမှုတွေကဖခင်ကတော့သူစီစဉ်ပေးသွားမှာဖြစ်ပါတယ် 너희는 먼저 그의 나라와 그의 의를 구하라 그랬습니다. ဆိုတော့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာပါ 그 우선순위가 더욱더 요구되는 시대에 우리가 살고 있는 겁니다. ဆိုတော့ဥထိတ်ထားတဲ့အရာကပို့ပြီးတော့မှအရေးကြီးလာတဲ့ခေတ်ကာလလို့ပေါ့နော်ပြောလို့ရပါတယ်ဒီခေတ်က 더
더 중요한 일을 해야 됩니다. ဆိုတော့ပိုအရေးကြီးတဲ့အလုပ်ကိုလုပ်တဲ့သူတွေဖြစ်ဖို့ 더 급한 일을 하고 살아가야 됩니다. ပို့ပြီးတော့အလင်းလိုနေတဲ့အလုပ်ကိုလုပ်တဲ့သူဖြစ်ဖို့လိုတယ် 우리가 직장에서 일을 해도 무엇을 위해서 일을 해야 됩니까? ဆိုတော့ကျွန်တော်တို့ကအလုပ်တွေတွားလုပ်တယ်ဘာအတွက်လုပ်တာမျိုးဖြစ်ရမှာလဲ 세상에서 돈을 벌어도 무엇을 위해서 우리가 돈을 벌어야 ဆို 됩니까? တော့အခုကျွန်တော်လောကတွေထွက်ပြီးတော့မှပတ်စံရှာနေတယ်ဘာအတွက်ရှာတာဖြစ်ရမှာလဲ 우리가 학교에서 공부를 해도 무엇을 위해서 공부를 해야 됩니까? ဆိုတော့အခုကျွန်တော်တို့ကျောင်းမှာစာတွေတွားပြီးတော့မှသင်နေတယ်ဘာအတွက်သင်တာဖြစ်ရမှာလဲ 그 목적을 그 의미를 분명히 하고 살아가야 됩니다. ဆိုတော့အဲ့လိုမျိုးလုပ်နေရတဲ့ရည်ရွယ်ချက်အဓိပ္ပာယ်ကကိုယ်စီမှာပြည့်ပြည့်တတ်တာရှိနေဖို့လိုပါတယ် 그래야 지금 자기가 하고 있는 그 일에 더욱더 동기부여가 될 겁니다. ဆိုတော့အဲ့ဒါမှသာလျှင်ကိုလုပ်နေတဲ့အလုပ်ကိုလည်းပဲလုပ်ရတဲ့ပေါ့နော်အကြောင်းရင်းအားရှိနေမှာမျိုးစားဖြစ်ပါတယ် 더 힘있게 할 수 있고 힘을 내서 할 수 있을 겁니다. ဆိုတော့ဆိုတာကပို့ပြီးတော့မှကိုကအားချပြီးတော့မှစိတ်ပါလက်ပါနဲ့ဘောနော်ကိုခွန်အားအပြည့်အဝနဲ့လုပ်မှမျိုးစားဖြစ်ပါတယ် 그리고 포기하지 않고 끝까지 하게 될 겁니다. ဆိုတော့ဘောနော်ပြီးတဲ့ခါမှာတခုခုဆိုလက်လျှော့ဖို့လုပ်တာမျိုးမဟုတ်ဘဲနဲ့အဆုံးထိတိုင်အောင်ဇွဲရှိစွာနဲ့လုပ်မှဖြစ်ပါတယ် 힘들어도 견디며 버티며 결국은 끝까지 이루어낼 겁니다. ဆိုတော့ပင်မလည်းပဲဘောနော်ခါတဲ့အောက်ဤတီးခံပြီးတော့မှအဲ့အမှုကိုပြည့်ဝအောင်လုပ်သွားမှာဖြစ်ပါတယ် 그래서 그 삶의 의미와 목적이 하는 일에 분명한 이유가 있는 자의 삶과 그렇지 못한 사람의 삶은 확연히 차이가 날 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကိုအသက်ရှင်နေရတဲ့ရည်ရွယ်ချက်အဓိပ္ပာယ်ပေါ့နော်အခါတဲ့ဟိုတိကျမှုရှိဖို့လိုအပ်တယ်ကိုအလုံးလုံးနေလည်းပဲအဲ့တိုင်းပဲပေါ့နော်ဖြစ်ဖို့လိုအပ်တယ်မဟုတ်လို့ရှိရင်ဆိုတော့ပေါ့နော်အဲ့ဒီရဲ့အပေါ်မှာမူတည်ပြီးတော့မှကွဲပြားမှုကရှိနေမှာဖြစ်ပါတယ် 먹든지 마시든지 무엇을 하든지 우리는 다 하나님의 영광을 위해서 하나님을 기쁘시기 위해서 살아야 됩니다. ဆိုတော့ကြောင့်ကျွန်တော်အစားသည်ဖြစ်စေတောက်သည်ဖြစ်စေအဘယ်အမှုကိုပြုသည်ဖြစ်စေဖခင်ရဲ့ဘုန်းတော်အတွက်ဖြစ်ဖို့လိုပါတယ် 그것은 당연한 겁니다. ဆိုတော့အဲ့ဒါကဖြစ်တင်ဖြစ်ထိုက်တဲ့အရာဖြစ်ပါတယ် 누가 그것을 당연하게 여기고 그렇게 살아가겠습니까? ဆိုတော့ပြီးတော့ဘယ်လိုလူကပဲဒါကိုဖြစ်တင်ဖြစ်ထိုက်တယ်လို့စဉ်းစားမှာလဲ 그것은 하나님의 사랑을 참으로 받은 사람, 새 생명을 얻은 사람, 정말 성령을 소유한 사람, 거듭난 사람, 구원받은 사람만이 가능한 일입니다. ဆိုတော့နော်ဒါဒီအရာကဖခင်ရဲ့မြတ်တာကိုအမှန်တကယ်ခံစားရပြီးတော့မှအသက်တော်အသက်ကိုပေါ့နော်ခံစားထားရတဲ့သူသားလင်အဲ့လိုမျိုးလုပ်ဖို့ဖြစ်တင်ဖြစ်ထိုက်တယ်လို့ပေါ့နော်ခံယူမှာဖြစ်ပါတယ် 그렇지 않은 사람들은 그럴 이유가 없는 겁니다. ဆိုတော့အဲ့လိုမျိုးမဟုတ်တဲ့သူကတော့လှုပ်ရှားအကြောင်းမရှိဘူးလို့ပဲထင်မှာဖြစ်တယ် 그렇게 살아야 될 그런 의미가 없는 겁니다. ဆိုတော့အဲ့လောက်ထိအသက်ရှင်ဖို့အတွက်အဓိပ္ပာယ်မရှိဘူးလို့ခံယူမှာဖြစ်တယ် 자, 어떤 싸움을 할 때 자기 편에 싸움을 잘하는 사람이 있다면 든든하겠죠? ဆိုတော့ပြီးတဲ့အခါမှာဘယ်တိုက်ပွဲမှာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ဘက်မှာတိုက်ပွဲတိုက်တဲ့နေရာမှာကျွမ်းကျင်တဲ့သူတွေရှိတယ်ဆိုရင်ကွာအားရှိမှာပဲလို့ဟုတ်တယ်မလား 축구를 할 때, 특별히 내기를 할 때, 편을 가를 때 어떻습니까? ဆိုတော့နော်ဥမာဘောလုံးကန်တာပဲဖြစ်ဖြစ်ဆိုတော့တခုခုပေါ့နော်အဲ့လိုမျိုးပြိုင်ပွဲလုပ်ပြီးဆိုလို့ရှိရင်ရောဘယ်လိုနေမလဲ 자기 편에 축구를 잘하는 사람이 한 편이라면 승리를 예감할 수 있겠죠? ဆိုတော့နော်ဘောလုံးကန်မယ်ဆိုရင်လည်းပဲဘောနော်ကန်တာကျွမ်းကျင်တဲ့သူတွေပေါ့နော်တေချာကန်တက်တဲ့သူတွေကိုယ့်ဘက်မှာရှိတယ်ဆိုလို့ရှိရင်ဟိုအောင်မယ်လို့ပေါ့နော်အောင်မြင်မယ်လို့ကွာမျော်လင့်ပြီးကန်လို့ရမှာဖြစ်ပါတယ် 그래서 공 잘 차는 사람과 한 편 먹기를 원하겠죠? ဆိုတော့နော်ပြီးတဲ့အခါမှာတေချာဘောလုံးကန်တက်တဲ့သူတွေပဲကိုယ့်ဘက်ကလူဖြစ်ချင်တာမလား 자, 다윗이 나타나서 돌멩이로 골리앗을 때려 눕히기 전까지는 ဆိုတော့နော်ဒါဝိဒ်ကပေါ်လာပြီးတော့မှဂေါလိယကိုပေါ့နော်ခါတဲ့ဟိုလောက်လွဲနဲ့မပြစ်ခင်အထိ 골리앗이 자기 편이라는 것을 한 편이라는 것을 블레셋 군사들은 다행으로 생각하고 또 아주 의기양양했었습니다. ဆိုတော့နော်ဂေါလိယကမိမိဘက်မှာပေါ့နော်ရှိတယ်ဆိုပြီးတော့မှဟိုဖိလိတိလူတွေအနေနဲ့ကဒါကိုပေါ့တန်စွာပေါ့နော်ခံယူတဲ့အရာတွေဖြစ်ခဲ့မှာဖြစ်ပါတယ် 아주 기세가 등등했었죠. ဆိုတော့နော်ပြီးတော့သူတို့ကိုသူတို့ခါတဲ့ပေါ့နော်အရန်ကိုအခိုင်မှာဖြစ်တဲ့အရာတွေလည်းဖြစ်သွားမှာဖြစ်တယ် 골리앗이 큰 소리 칠 때 뒤에서 덩달아서 큰 소리를 쳤습니다. ဆိုတော့ဂေါလိယကဘောနော်ဟိုအတန်ကောင်းဟစ်တဲ့အချိန်သူတို့လည်းပဲနောက်ကနေဘောနော်အတန်ကျဲကြီးနဲ့ဘောနော်အတန်ကောင်းဟစ်ခဲ့မှာဖြစ်ပါတယ် 키가 3m가 넘어요. ဆိုတော့အရက်က3မီတာတောင်ကျော်တယ် 엄청난 큰 거인입니다. ဆိုတော့အရန်ကိုကြီးမားတဲ့အရွယ်အစားဖြစ်ပါတယ် 자, 이처럼
보이지는 않지만 우리의 싸움에 우리와 함께 하시는 분이 계십니다. ဆိုတော့အဲ့တိုင်းပဲပေါ့နော်ကျွန်တော်အနေနဲ့မမြင်တော့မမြင်ရဘူးဆိုတော့ကျွန်တော်ဘက်မှာအတူတိုက်ပေးနေတဲ့ပုံကွာပေါ့နော်ရှိတာဖြစ်ပါတယ် 자, 그분이 누구십니까? သူကဘာတူလဲ 우리 편에 누가 계셔요? ဆိုတော့ကျွန်တော်ဘက်မှာဘာတူပါတာလဲ 골리앗에 비교할 수 있겠습니까? အဲ့ဆိုဂေါလိယနဲ့နိုင်ရှင်လို့ရမလား 자, 우리는 십자가 깃발 아래 그 하나님의 군대에 그리스도 예수의 좋은 군사들인 겁니다. ဆိုတော့ဘောနော်ကျွန်တော်ကဒီလောက်ဝကတိုင်ဆိုတဲ့အလံတော်အောက်မှာဆိုတော့ဘောနော်ဒီခရစ်တော်ရဲ့စစ်တပ်ထဲမှာဘောနော်အတူစုဝေးနေတယ်ဘောနော်ကောင်းသောစစ်သူရဲတွေဖြစ်ပါတယ် 우리가 하나님 편에서 이 싸움을 싸우는 동안은 하나님이 반드시 내 편이 되어 주실 거라는 것을 우리는 의심할 수 ဆို 없습니다. တော့ကျွန်တော်ကဖျားခင်ဘက်မှာရက်တီပြီးတော့မှတိုက်ပွဲမှာဘောနော်ပါဝင်နေတဲ့ရွေးဖျားကလည်းပဲကျွန်တော်ဘက်မှာဘောနော်ပါပြီးမှဖြစ်ပါတယ် 자, 시편 118편 보겠습니다. ဆလန်118ကိုကြည့်အောင် 6절 7절 အငယ်6နဲ့9 시편 118편 6절 7절 같이 읽겠습니다. ဆိုတော့ဆလန်118အငယ်6နဲ့9တွေ့တူပါဖေဟာ 내가 하나님의 편에 서 있는 이상 우리는 하나님이 나와 함께 하시고 우리를 위해서 싸워주실 거라는 것을 우리는 믿을 수 있습니다. ဆိုတော့ကိုကထာဝရဖျားဘက်မှာရက်တီပြီးတော့မှတိုက်နေတဲ့ရွေးပေါ့နော်ဖျားကကိုဘက်မှာရှိပြီးတော့မှတိုက်ပေးနေရဆိုတဲ့အရာကိုတန်ကြားဝင်စရာမရှိပါဘူး 여러분은 지금 어느 편에 서 있습니까? ဒါဆိုကိုညီကိုမောင်နှမတို့ကဘယ်ဘက်မှာရက်တီနေရလဲ 정말 하나님 편에 서 있습니까? ဆိုတော့တကယ်ပဲဖျားခင်ဘက်မှာရက်တီနေသလား 이 하나님의 싸움에 영적 전쟁에 하나님 편에서 우리가 싸우는 동안에는 우리의 영역에 필요한 모든 것들을 하나님께서 반드시 채워주시고 책임져 주실 거라는 것을 믿을 수 있습니다. ဆိုတော့ဒီဖျားရဲ့တိုက်ပွဲမှာဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲမှာပေါ့နော်ကိုကဖျားဘက်ကနေရက်တီပြီးတော့မှတိုက်ပွဲကိုဝင်နေမယ်ဆိုလို့ရှိရင်ဆိုတော့ဖျားရဲ့လူတော်နေညီလိုအပ်တဲ့အရာတွေကိုဖျားကဖြည့်ဆည်းပေးသွားမယ်ဆိုတဲ့အရာပေါ့နော်အမှန်ပဲဖြစ်ပါတယ် 자, 히브리서 13장입니다. ဟေဘရဲ73နဲ့ကြာ 5절 6절 ငယ်9နဲ့6 같이 읽겠습니다. ဟေဘရဲ73ငယ်9နဲ့6တွေ့ရင်တူတူကဖေဟာ 정말 내가 하나님 편에 서서 그리스도 예수의 좋은 군사로서 이 영적 전쟁에 끝까지 내가 참여하는 삶을 살아간다면 우리의 일상의 모든 것들을 주님께서는 일일이 간섭해 주시고 그리고 채워주시며 도와주시고 책임져 주실 것입니다. ဆိုတော့နော်ကိုကဖျားခင်ဘက်မှာပေါ့နော်ရက်တီပြီးတော့ဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲကိုပေါ့နော်ဝင်သွားမယ်ဆိုလို့ရှိရင်ဆိုတော့ကျွန်တော်ရဲ့အသက်တာမှာပေါ့နော်လိုအပ်နေတဲ့အရာတွေကိုဖျားကပေါ့နော်ဆွတ်ဖက်ပေးမယ်ပြီးတော့ဖြည့်ဆည်းပေးပြီးတော့မှကုညီပေးတဲ့အရာတာဝန်ယူပေးတဲ့အရာတွေပေါ့နော်ရှိသွားမှာဖြစ်ပါတယ် 하나님이 내 편이신데 무엇이 두렵겠습니까? ဆိုတော့ဖျားကကိုယ့်ဘက်မှာရှိနေတယ်လေကိုကအဘယ်အရာကိုကြောက်ရမလဲဆိုတဲ့အရာဖြစ်တယ် 얼마나 용기 백배하겠습니까? ဆိုတော့ပေါ့နော်ခါတဲ့ဟိုရေးရင်ပြီးတော့မှတတိတွေကလည်းပဲဇာရှိနေမှာဖြစ်ပါတယ်ဆိုတော့အရင်ဟိုရေးရင်နေမှာလည်းဖြစ်ပါတယ် 골리앗과 비교할 수 있을까요? ဆိုတော့ဂေါလိယနဲ့နိုင်ရှင်လို့ရမလား
보이지 않는 하나님이 내 편이십니다. ဆိုတော့မမြင်ရတဲ့ဘုရားသခင်ကကိုယ့်ဘက်မှာဖြစ်ပါ 그러나 တယ် 그분은 살아 계십니다. ဆိုတော့ပြီးတော့ तू ကအသက်ရှင်တဲ့ဘုရားဖြစ်တယ် 지금도 생사 화복을 주장하고 계시고 ဆိုတော့အခုလည်းပဲဒီအသက်ရှင်ခြင်းဘောနော်ခါတဲ့ဟိုသေခြင်းရှိသမျှအရာအလုံး तू ထိမ့်ချုပ်နေတာဖြစ်တယ် 만물을 붙잡고 운행하고 계십니다. ဆိုတော့ခတ်သိမ်းသောအရာကိုလည်းပဲထိမ့်ချုပ်ပြီးတော့မှလက်ပတ်စီနေတာဖြစ်ပါတယ် 지금도 역사를 주관하고 ဆို 계시죠. တော့တမိုင်းကြောင်းကိုလည်းထိမ့်ချုပ်နေတယ် 높이기도 하시고 낮추기도 하시고 ဆိုတော့ချီးမြှောက်တာရောနှိမ့်ချတာရောလုပ်နေတယ် 살리기도 하시고 죽이기도 하시고 계십니다. ဆိုတော့ဘောနော်အသက်ရှင်စေတဲ့အခွင့်သေစေတဲ့အခွင့်အသူ့လက်ထဲမှာဖြစ်တယ် 기록된 말씀대로 지금도 역사를 하고 계셔요. ဆိုတော့ तू ဖော်ပြထားတဲ့နှုတ်ဘတ်တော်အတိုင်းအခုလည်းလက်ပတ်နေတာဖြစ်ပါတယ် 하나님이 멀리 계지 아니하시고 함께 계시는 분이에요. ဆိုတော့ဘုရားသခင်ကအဝေးမှာရှိတာမဟုတ်ဘူးကိုယ်နဲ့အတူရှိနေတာဖြစ်ပါတယ် 내가 하나님 편에 서 있는 이상 ဆိုတော့အဲ့အတွက်ကြောင့်ကိုကသာဖခင်ဘက်မှာယက်တည်နေတဲ့၍ 하나님은 끝까지 나를 통해서 계획하신 일들을 이루어 가실 겁니다. ဆိုတော့ဘုရားသခင်ကလည်းပဲအဆုံးထိတိုင်အောင်ကိုယ့်အပြည့်အစီအစဉ်ဆွဲထားတဲ့အမှုတွေကိုပေါ့နော်ပြည့်ဝအောင်လုပ်သွားမှာဖြစ်ပါတယ် 주는 나를 돕는 자시니 ဆိုတော့သခင်ဘုရားသည်ငါ့ကိုမဆတော်သူဖြစ်တယ် 내가 무서워 아니하겠노라. ဆိုတော့အဲ့အတွက်ကြောင့်ငါကြောက်စရာအလင်းမရှိ 너희는 눈을 들어 높이 산을 보라 그랬어요. ဆိုတော့မျက်လုံးကိုပင်ပြီးတော့မှအထက်ကိုကြည့်ပါ 산은 움직이지 않습니다. ဆိုတော့ဘောနော်ဒီအထက်ရဲ့တောင်တွေကိုကြည့်မယ်ဆိုလို့ရှိရင်လှုပ်ရှားရဲဆိုတာမရှိပါဘူး 요동치 않아요. လှုပ်ရမ်းနေဆိုတာမရှိဘူး 흔들림이 없습니다. ဘောနော်လှုပ်ရမ်းနေရတာ 변함이 မဟုတ်ဘူး 없어요. ပြောင်းလဲခြင်းမရှိဘူး 그대로입니다. အဲ့ဒီတိုင်းပဲဖြစ်တယ် 하나님이 그렇다라는 겁니다. ဆိုတော့ဘုရားသခင်လည်းအဲ့ဒီတိုင်းပဲဖြစ်ပါတယ် 예수 그리스도는 어제나 오늘이나 영원토록 동일하십니다. ဆိုတော့သခင်ရှုဟာဆိုလို့ရှိရင်မနေ့ယနေ့နောက်ကာလအစဉ်မြဲမပြောင်းလဲဆိုကြ 하나님은 တာတယ် 동일하신 분이죠. ဆိုတော့အတွက်ကြောင့်ဘုရားသခင်လည်းပဲအဲ့ဒီတိုင်းပဲဖြစ်ပါတယ် 영원하신 분입니다. ထာဝရတည်မြဲတဲ့ဘုရားဖြစ်တယ် 나의 도움이 어디서 올고 ဆိုတော့ငါ့ကိုကူညီတဲ့သူကဘယ်ကလာမလဲ 나의 도움이 천지를 지으신 여호와에게서로다. ဆိုတော့ဘောနော်ကိုယ့်ကိုကူညီမဲ့သူကဒီခက်သိမ်းသောအရာကိုဖန်ဆင်းနေပေါ့နော်ထာဝရဘုရားပဲဖြစ်ပါတယ် 너의 출입을 지금부터 영원까지 지키시리로다. ဆိုတော့ပြီးတဲ့အခါမှာကိုယ့်ရဲ့ထွက်ခြင်းဝင်ခြင်းကိုအစမှဘောနော်အဆုံးတိုင်အောင်စောင့်ထိန်ပေးမယ်ဆိုတာဖြစ်ပါတယ် 내게 관계된 것을 완전케 하실지라. ဆိုတော့ပြီးတဲ့အခါမှာကိုယ်နဲ့ဆက်နွယ်နေတဲ့အရာတွေအားလုံးကိုလည်းပဲစုံလင်အောင်လုပ်ပေးမှာဖြစ်တယ် 그분은 다 알고 듣고 보고 계십니다. ဆိုတော့ဘောနော်ဘုရားဆိုလို့ရှိရင်အရာအားလုံးကိုသိတယ်ပြီးတော့နားထောင်နေပြီးတော့မှကြည်မြင်နေတာဖြစ်ပါတယ် 나의 가는 길을 오직 그가 아시나니. ဆိုတော့ကိုယ်သွားမဲ့လမ်းကိုသူကသိနေတယ် 모든 형편을 아십니다. 마음을 아십니다. 생각을 ဆို 아십니다. တော့အခြေအနေအရရက်ကိုသိတယ်ကိုယ့်ရဲ့အကြံစီကိုယ့်စိတ်ကိုသူသိနေပါတယ် 내가 시험 당하고 감당치 못할 때에는 피할 길을 내주십니다. ဆိုတော့ကွာစုံစမ်းခြင်းတွေခံရတယ်မခံနိုင်တဲ့အရာမျိုးနဲ့ရင်ဆိုင်ရတယ်ဆိုလို့ရှိရင်ရှောင်တိန်နိုင်တဲ့လမ်းကိုပေါ့နော်ပေးပါတယ် 내가 힘들어하고 정말 쓰러질 것 같은 그런 상황에서는 주님이 업고 가시는 거예요. ဆိုတော့ပြီးတော့ကွာဘောနော်မခံနိုင်လောက်အောင်ပင်ပန်းနေပြီလဲကြလူမတက်ဖြစ်နေပြီအဲ့ဒါဆိုရင်ဖခင်ကကိုယ့်ကိုဂုံပို့ပြီးတော့မှသွားမှာဖြစ်ပါတယ် 내가 사망의 음침한 골짜기를 다닐지라도 거기서도 주님이 나와 함께 하십니다. ဆိုတော့ကွာသင်မင်းရဲ့အရေးလွန်မိုးတဲ့ဂျိုက်ဝမ်ထဲမှာသွားနေရမယ်ဆိုရင်အဲ့အရေးထဲမှာလည်းဖခင်ကအတူရှိတာဖြစ်ပါတ 주의 ယ် 선하심과 인자하심이 정녕 나를 떠나지 아니하리니 ဆိုတော့ဘောနော်ဒီဖခင်ရဲ့ဂယုဏတော်ကကိုယ့်ကိုဘောနော်ခါတဲ့ကြော်သွားရဲဆိုတာမရှိပါဘူး 나는 부족함이 없으리로다. ဆိုတော့ငါဒီစင်ရဲ့ခြင်းမရှိရ 나는 그분의 양이고 기르시는 양이며 그분은 나의 목자이시라는 겁니다. ဆိုတော့ तू ကတိုးရင်းဖြစ်ပြီးတော့မှကိုကသူ့ရဲ့ပြုစုဆောက်ရှောက်မှုကိုခံယူနေတဲ့တိုးတစ်ကောင်ပဲဖြစ်ပါတယ် 자, 내가 하나님 편에 서서 내가 하나님의 일을 하는 동안에는 하나님은 나의 관계된 모든 것을 결국은 완전하게 해주실 겁니다. ဆိုတော့ကြောင့်ကိုဖျားကင်ပန်းမှာရက်တည်ပြီးတော့မှဖျားရဲ့အမှုကိုသာပေါ့နော်လှုပ်ဆောင်နေမယ်ဆိုလို့ရှိရင် तू ကလည်းပဲကိုယ့်ဘက်မှာရက်တည်ပြီးတော့ကိုနဲ့ပတ်သက်တဲ့အမှုတွေကိုစုံလင်ချင်းတို့ရအောင်လုပ်ပြီးမှဖြစ်ပါတယ် 반드시 선을 이루어 주실 ဆို 것입니다. တော့ပြီးတဲ့အခါမှာအတိအကျကောင်းတဲ့အမှုကိုပြည့်ဝအောင်လုပ်ပြီးမှဖြစ်တယ် 여호와는 내 표신이시라 내게 두려움이 없나니 사람이 내게 어찌할꼬. ဆိုတော့နော်ထာဝရဖျားသည်ငါ့ကိုမဆတော်မူသောသူဖြစ်သည်လူသည်ငါ၌ဘောနော်အဘယ်သို့ပြုနိုင်မည်နည်းငါ 여호와께서 내 편이 되사 나를 돕는 자 중에 계시니. ဆိုတော့ထာဝရဖျားသည်ငါ့ကိုမဆတော်မူသောသူဖြစ်တယ် 자, 다윗이
사울로 인해서 숨어 다닐 때가 있었습니다. ဆိုတော့ဒါဝိဒ်လည်းပဲရှောလူကြောင့်နဲ့ပေါ့နော်လိုက်ပြီးတော့မှပုံရှောင်ရတဲ့အရာရှိခဲ့ပါတယ် 그런데 그 당시 다윗과 함께 죽고 함께 살기로 작정한 많은 사람들이 다윗과 함께 하려고 나왔습니다. ဆိုတော့အဲ့ဒီအချိန်မှာဘောနော်ဒါဝိဒ်နဲ့အတူသေးအတူရှင်မယ်ဆိုပြီးတော့မှပေါ့နော်အတူလှုပ်ဆောင်ဖို့လှုပ်တဲ့သူတွေများစွာထွက်ပေါ်လာခဲ့ပါတယ် 그런데 그들 중에는 사울의 집안, 베냐민 지파에 속한 집안의 사람들도까지도 다윗에게 나왔었어요. ဆိုတော့အဲ့လိုမျိုးထွက်လာတဲ့သူတွေထဲမှာပြောရမယ်ဆိုလို့ရှိရင်ရှောလူရဲ့အိမ်သူအိမ်သားရဲ့လို့ပြောလို့ရတဲ့ဘီယာမိန်အနွယ်တွေအထိပါပေါ့နော်ဒါဝိဒ်ဘက်မှာယက်တီဖို့ထွက်လာတယ်ဆိုတာတွေ့ရပါတယ် 베냐민 지파에 속한 이 사울은 아직 왕의 자리에 있습니다. ဆိုတော့ဒါပေမဲ့ဘီယာမိန်မျိုးနွယ်ဖြစ်တဲ့ရှောလူကကြတော့လက်ရှိအချိန်နေဒီဘီရင်နေရာမှာပဲပေါ့နော်ရှိနေတာဖြစ်ပါတယ် 왕으로서 누리는 것을 다 누리고 있는 겁니다. ဆိုတော့ဘီရင်တရားအနေနဲ့အရာအလုံးကိုသူကခံစားခွင့်ရှိနေတာဖြစ်တယ် 그런데 다윗은 사울의 원수로 쫓겨다니는 상태였습니다. ဆိုတော့ဒါပေမဲ့ဒါဝိဒ်ကကြတော့ရှောလူကြောင့်နဲ့ပေါ့နော်လိုက်ပြီးတော့မှထွက်ပြေးတိမ်းရှောင်ပြီးတော့မှသွားနေရတဲ့အခြေအနေမျိုးဖြစ်ပါတယ် 그런데 이와 같은 형편에 있는 다윗에게 그들이 왜 나왔을까요? ဆိုတော့ဒါဆိုလို့ရှိရင်ဒီလိုမျိုးစားအခြေအနေမေ့နေတဲ့သူတစ်ယောက်နောက်ကိုဘာကြောင့်လိုက်ကိုထွက်လာတာ 왜 함께 죽고 함께 살기로 작정하고 다윗과 함께 하기로 했을까요? ဆိုတော့အတူသေးမယ်အတူရှင်မယ်ပြီးတော့ဒါဝိဒ်နဲ့အတူပေါ့နော်လှုပ်ဆောင်မယ်ဆိုပြီးတော့မှဘာကြောင့်ထွက်လာရဲတာလဲဆိုတာ 그들은 결코 육신적인 것을 다윗에게 바라고 나아온 것이 아니라는 것을 우리는 알 수는 ဆို 있습니다. တော့အဲ့ဒီအရာကိုကြည့်ချင်အဖြစ်သူတို့တွေကဒါဝိဒ်ရဲ့ဒီခန္ဓာပိုင်းဆိုင်ရာအရာကိုကြည့်ပြီးတော့ထွက်လာတာမဟုတ်ဘူးဆိုတာပေါ့နော်သိနိုင်ပါတယ် 자, 그러면 무엇이 다윗의 군대에 많은 사람들이 함께하기로 작정하고 나오게 만들었을까요? ဆိုတော့ဒါဆိုလို့ရှိရင်ဒါဝိဒ်ရဲ့တက်မှာများစွာသောသူတွေကအတူပါဝင်ဖို့ပေါ့နော်လှုပ်လာတယ်လေဒါဆိုလို့ရှိရင်အဲ့လိုမျိုးလှုပ်လာရတဲ့အကြောင်းအရာဘာလို့ထင်လဲ 그들은 무엇을 보았을까요? ဆိုတော့သူတို့ဘာကိုမြင်လို့လဲ 그리고 왜 그와 같은 선택을 했을까요? ဆိုတော့ပြီးတော့ဘာကြောင့်အဲ့လိုမျိုးရွေးချယ်မှုလုပ်ခဲ့လို့ထင် 자, 역대상 12장입니다. ဆိုတော့ဒါကိုရာဇဝင်ကျုပ်ပထမဆောင် ရာဇဝင်ကျုပ်ပထမဆောင်ခန်းကြီးစနစ် 자, 17절, 자, 12장 1절을 보면은 1절, 2절을 보면은 그 상황이 나와 있습니다. ဆိုတော့ရာဇဝင်ကျုပ်ပထမဆောင်စနစ်ငယ်1နဲ့2ကိုကြည့်မယ်ဆိုရင်အဲ့ဒီခုနပြောခဲ့တဲ့အခြေအနေကိုပေါ့နော်မြင်ရမှာဖြစ်ပါတယ် 같이 읽겠습니다. ဖတ်ကြည့်အောင် ရပြီနော်ရပြီတင်းနစ်ပဲလေ 말씀 읽기를 너무 사랑하셔서 ဆိုတော့ကျန်းစာဖတ်တဲ့အရာကိုအရင်ပဲနှစ်သက်တဲ့အတွက်ကြောင့် 자, 집에 가서 이제 계속 읽어보시면 အရာကို 되겠습니다. ဆက်ပြီးတော့စက်တိုက် 자, 여기 ဖတ်ရပါတယ် 보면은 자, 다윗이 숨어 있을 때라고 말하고 있습니다. ဆိုတော့ဘောနော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဝိဒ်ကလိုက်ပြီးတော့မှရှောင်နေရတယ်ပေါ့နော်ပုံကွယ်ပြီး 자, တော့မှ 사울 ရှိနေတယ် 때문에 여기저기 숨어 다닐 때입니다. ဆိုတော့ရှောလူကြောင့်နဲ့နေရာအနှံ့မှာလိုက်ပြီးတော့မှပုံနေရတဲ့အချိန်ဖြစ်ပါတယ် 그런데 2절에 보면은 베냐민 지파 사울의 동족인데 숨어 다니는 쫓겨다니는 다윗에게 나왔다라는 겁니다. ဆိုတော့နှစ်ထဲမှာကြည့်မယ်ဆိုလို့ရှိရင်ဆိုတော့ဘောနော်ဒီရှောလူရဲ့ပေါက်ဖော်ဘောနော်ဘီယာမိန်အမျိုးအနွယ်ဖြစ်တဲ့ဆိုတော့ဒါပေမဲ့ तू ဟာဆိုလို့ရှိရင်ဒါဝိဒ်နောက်ကိုလိုက်တယ်ဆိုပြီးတော့မှဘောနော်ဖော်ပြထားတယ် 그들은 용사였습니다. ဆိုတော့ပြီးတော့စစ်သူရဲတွေလည်းဖြစ်တယ် 자, 사울과 함께 하면은 부귀와 영화가 따라오게 되어 있습니다. ဆိုတော့ကေဝီရှောလူနဲ့တာအတူနေမယ်ဆိုလို့ရှိရင်ကာမဂုဏ်စည်းစိမ်သူတို့ခံစားရမှာပဲဖြစ်တယ်လေ 명예가 주어지죠.
ဆိုတော့နော်ယာဒူးရခဲ့ 자, တယ် 그런데 ရှိ 그런 တယ် 것을 ဒါ 포기를 ပေ 했습니다. မဲ့အဲ့ဒါတွေသူကလက်လွတ်ခံထားတယ် 왜 다윗에게 나왔을까요? ပြီးတော့ဒါဝိဒ်စီကိုလာတယ်ဘာကြောင့် 그 လာ 이유가 လဲ 무엇일까요? အကြောင်းရပါလဲ 그들은 무엇을 보았을까요? သူတို့ကဘာကိုမြင်လို့လဲ 이미 사울에게서 하나님이 떠난 지는 오래입니다. ဆိုတော့ရှောလူစီကနေပြီးတော့မှဖခင်ကခွာသွားတာကကြာသွားပြီဖြစ်ပါတယ် 물론 여전히 사울과 함께하는 베냐민 지파의 사람들이 있었을 겁니다. ဆိုတော့ဒါပေမဲ့အဲ့ဒီအချိန်ကြီးဂျာမှလည်းရှောလူနဲ့ဆက်နေတဲ့ဗီယာမိန်တွေကရှိမှာပဲလေ 그러나 그들은 무엇을 보았습니까? ဒါဆိုရင်အဲ့လူတွေကဘာကိုကြည့်ပြီးကြံခဲ့တာလဲ 사울 뒤에 하나님을 본 게 아니라 사울을 보았죠. ဆိုတော့ရှောလူနောက်ကွယ်မှာရှိတဲ့ဖခင်ကိုကြည့်တာမဟုတ်ရှောလူကိုပဲကြည့်တာ 사울이 가지고 있는 권력과 명예와 부를 본 겁니다. ဆိုတော့ရှောလူလောလောဆယ်ချုပ်ကင်နေတဲ့ယာဒူးယာကန်တွေသူ့ရဲ့ကြွယ်ဝချမ်းသာမှုတွေဒါတွေကိုကြည့်နေတာဖြစ်ပါတယ် 그러나 다윗에게 나온 사람들은 무엇을 본 겁니까? ဒါဆိုရင်ဒါဝိဒ်နောက်ကိုလိုက်လာတဲ့သူတွေကြတော့ဘာကိုကြည့်ပြီးလိုက်တာလဲ 자, 18절 읽겠습니다. 18ကိုဖခင်ငယ်18 자, 그들이 다윗을 쫓고 다윗과 함께 죽고 함께 살기로 작정한 딱 하나의 이유가 있는 겁니다. ဆိုတော့သူတို့ဒါဝိဒ်နောက်ကိုလိုက်ပြီးတော့မှဒါဝိဒ်နဲ့အတူသေမယ်အတူရှင်မယ်ဆိုပြီးတော့မှဟိုခံယူခဲ့တဲ့အကြောင်းရင်းရှိနေတာဖြစ်ပါတယ် 그 이유가 무엇이죠? အဲ့ဒီအကြောင်းရင်းဘာလို့ဖော်ပြထားရလဲ 다윗과 함께 하시는 하나님을 보았습니다. ဆိုတော့ဒါဝိဒ်နဲ့အတူပါရှိနေတဲ့ဘုရားသခင်ကိုသူတို့မြင်တာဖြစ်ပါတယ် 그들은 하나님을 본 겁니다. ဆိုတော့သူတို့ကဘုရားသခင်ကိုမြင်တာဖြစ်တယ် 다윗은 쫓겨다니는 신세입니다. ဆိုတော့အဲ့ဒါကဒါဝိဒ်နောက်ဒါဝိဒ်ကအဲ့ဒီအချိန်တွေမှာလိုက်ပြီးထွက်ပြေးတိတ်ရှောင်နေတဲ့အချိန်တွေဖြစ်တယ် 다윗과 함께하면 많은 것들을 잃어버리게 되고 희생하고 포기해야 됩니다. ဆိုတော့အမှန်ဆိုရင်ဒါဝိဒ်နောက်ကိုလိုက်လို့ရှိရင်ကိုယ့်ရဲ့များစွာသောအရာတွေကိုအဆုံးရှုံးခံလိုက်ရမှာလေအနစ်နာခံရမယ့်အရာပေါ့နော်ဖြစ်ပါတယ် 도리어 베냐민 지파 사람들에게 사울에게 배신자가 되고 원수가 됩니다. ဆိုတော့ပြီးတဲ့အခါမှာဒီ BMA အနွယ်ပေါ်မှာရှောလူပေါ်မှာလည်းပဲဟိုသစ္စာဖောက်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့လိုက်ပြီးအသက်ခံရတဲ့အရာလည်းပဲပေါ့နော်ဖြစ်လာနိုင်ပါတယ် 많은 고난과 핍박과 욕을 당연히 따라오게 됩니다. ဆိုလိုတာကများစွာသောဒုက္ခအခက်ခဲညှင်းဆဲမှုတွေကလိုက်လာနိုင်တာဖြစ်တယ် 죽임을 당할 수도 있습니다. အသက်ခံရနိုင်ပါတယ် 그런데 왜 ဒါ 쫓았습니까? ပေမဲ့လည်းအဲ့ကြားတွေကဘာဖြစ်လို့လိုက်တာလဲ 하나님을 쫓은 겁니다. ဘုရားသခင်နောက်ကိုလိုက်တာဖြစ်တယ် 그들은 하나님과 함께 했던 겁니다. ဆိုတော့သူတို့ကဘုရားသခင်နဲ့အတူလှုပ်ဆောင်ခဲ့တာဖြစ်တယ် 하나님은 다윗을 통해서 하나님의 군대를 통해서 하나님이 다스리시는 통치하시는 나라를 세우기를 원하셨던 겁니다. ဆိုတော့ဘုရားသခင်ကဒါဝိဒ်အဖြစ်ပေါ့နော်ခါတဲ့ဟိုဖခင်ရဲ့စစ်တပ်ပေါ့နော်ဖခင်ရဲ့အုပ်စိုးမှုကိုခံယူတဲ့စစ်တပ်ကိုပေါ့နော်ပြုလုပ်ချင်တာဖြစ်ပါတယ် 사울과 함께하는 군대는 사울의 군대지 하나님의 군대가 아닌 겁니다. ဆိုတော့ရှောလူနဲ့အတူလှုပ်ဆောင်နေတဲ့စစ်တပ်ကရှောလူရဲ့စစ်တပ်ပဲဖခင်ရဲ့စစ်တပ် 거기는 하나님이 이미 떠났습니다. ဘာကြောင့်လဲဆိုတော့အဲ့မှာဖခင်မရှိတော့ဘူး 그래서 하나님의 군대에 들어온 겁니다. ဆိုတော့အဲ့အတွက်ကြောင့်အခုအဲ့လူတွေကဖခင်ရဲ့စစ်တပ်ထဲကိုဝင်လာတာဖြစ်ပါတယ် 교회는 하나님의 군대입니다. ဆိုတော့အဲ့တိုင်းပဲအခုအသင်းတော်ဆိုတာကဖခင်သခင်ရဲ့စစ်တပ်ဖြစ်ပါတယ် 우리는 그 하나님의 군대에 예수 그리스도의 좋은 군사가 되도록 우리가 노력하고 살아가야 됩니다. အဲ့ဆိုတော့ဖခင်သခင်ရဲ့စစ်တပ်မှာကျွန်တော်တို့ကသခင်ယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့ဖြစ်နိုင်ဖို့အတွက်အားထုတ်ရမှာဖြစ်ပါတယ် 결국 하나님은 이 다윗의 군대, 하나님의 군대를 통해서 통일 왕국을 세우셨습니다. 하나님이 다스리시는 나라를 세우신 겁니다. ဆိုတော့နောက်ဆုံးဘောနော်ဖခင်သခင်ကဆိုလို့ရှိရင်ဒါဝိဒ်အဖြစ်ဖခင်သခင်ကအုပ်ဆိုးတဲ့စစ်တပ်ကိုဘောနော်ပြုလုပ်နိုင်ခဲ့ပါတယ် 하나님이 다스렸을 때 이 히브리 민족, 이 히브리 국가는 가장 강력한 나라가 ဆို 되었습니다. တော့ဖခင်သခင်အုပ်ဆိုးတဲ့အချိန်ကာလတုန်းကဟေဘရဲလူမျိုးပေါ့နော်ဟေဘရဲနိုင်ငံကဆိုလို့ရှိရင်အင်အားကြီးမားတဲ့နိုင်ငံဖြစ်ခဲ့ပါတယ် 가장 힘이 있는 가장 큰 왕국이 되었던 겁니다. ဆိုတော့တကယ်အင်အားတောက်တင်းတဲ့နိုင်ငံကြီးပေါ့နော်ဖြစ်ခဲ့တာဖြစ်တယ် 자, 하나님 나라를 위해서 싸우는 한 하나님께서 나와 한편이 되신다는 것만큼은 확실합니다. ဆိုတော့ကြောင့်ဖခင်ရဲ့နိုင်ငံအတွက်ကိုကတိုက်ပွဲဝင်နေမယ်ဆိုလို့ရှိရင်ကိုယ့်ဘက်မှာဖခင်ကရှိနေတယ်ဆိုတဲ့အရာကအတိအလင်းဖြစ်ပါတယ် 하나님은 교회를 통해서
이 땅에 곳곳에 이 복음이 전해지고 구원의 역사가 나타나는 것을 위해서 지금도 쉬지 않고 일하고 계십니다. ဆိုတော့ဖျားဖျားဆိုလို့ရှိရင်အသင်းတော်အဖြစ်ဒီမြေနေရာအနက်မှာပေါ့နော်တခါတည်းဒီသူ့ရဲ့အမှုကိုမနာတမ်းပေါ့နော်ပြုနေရမျိုးစားဖြစ်ပါတယ် 두세 사람이 내 이름으로 모인 곳에 나도 그들 중에 있다고 말씀을 하고 계십니다. ဆိုတော့လူနှစ်ဦးသုံးဦးငါ၏နာမနဲ့စုဝေးတဲ့အလယ်မှာငါလည်းအတူရှိမယ်ဆိုပြီးပြောတာပါတယ် 구원받은 사람 두세 사람이면 주님이 거기 함께 계시는 ဆို 거예요. တော့ကကတိချင်းတိကျရတဲ့သူ2ယောက်3ယောက်စုပြီးဆိုရင်အိမ်မှာဖျား 그 ကအတူ 두세 ရှိ 사람을 တယ် 통해서 주님이 일을 하십니다. ဆိုပြီးတော့အိမ်2ယောက်3ယောက်အဖြစ်ဖျားကအလုပ်လုပ်လို့ရတာဖြစ်တယ် 그들은 정말 그리스도 예수의 좋은 군사로서 아주 담대하게 용기 있게 복음을 전합니다. ဆိုတော့အဲ့လိုမျိုးစားသူတွေကလည်းပဲဒီခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တရားအနေနဲ့ရဲရင်စွာနဲ့ဧဝံဂေလိတရားကိုကြားပြောမှာဖြစ်ပါတယ် 그리고 그들을 통해서 계속해서 하나님의 나라가 확장되어 갑니다. ဆိုပြီးတော့အဲ့လိုမျိုးစားသူတွေအဖြစ်လည်းပဲဒီဖျားရဲ့နိုင်ငံကပို့ပြီးတော့မှကျေပြန့်လာမှာဖြစ်ပါတယ် 우리 교회가 그 하나님의 역사를 볼 수 있는 많은 예 중에 하나입니다. ဆိုတော့အခုကျွန်တော်တို့အသင်းတော်ကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲဖျားရဲ့အမှုထင်ရှားတယ်ဆိုတာကိုပေါ့နော်ပြနိုင်တယ်ဟိုဥပမာတွေတွေကတစ်ခုလို့ပြောလို့ရပါတယ် 그렇지 않습니까? အဲ့လိုမဟုတ်လား 처음부터 지금까지 함께 하신 분들은 잘 아실 겁니다. 잘 보셨을 အ 겁니다. စပြုတ်ကလေးကအခုချိန်ကြီးပါလာတဲ့သူတွေဆိုရင်အဲ့ဒါကိုမြင်ရမှာဖြစ်ပါတယ် 우리의 시작은 정말 미약했습니다. ဆိုတော့ကျွန်တော်တို့အစကတော်တော်လေးအားနေခဲ့တာဖြစ်တယ် 정말 미약한 우리를 통해서 강하신 하나님이 역사를 하신 겁니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးအားနေတဲ့ကျွန်တော်တို့အဖြစ်အားကြီးတဲ့ဖခင်ကသူ့ရဲ့အမှုတွေကိုပြုခဲ့တာဖြစ်ပါတယ် 우리에게 능력 주시는지 안에서 우리는 지금까지 하나님이 이끄시는 대로 순종하고 합심하고 희생하는 가운데 그 주님의 일을 해왔습니다. ဆိုတော့နော်ကျွန်တော်တို့အဲမှာတကူတော်နဲ့ပေါ့နော်ဒီရှိနေတော်မူသောဖခင်အဖြစ်ကျွန်တော်တို့အစည်းလုံးနာခံဆက်ကပ်ပြီးတော့မှာပေါ့နော်အခုချိန်ဒီလှုပ်ဆောင်လာတာလည်းဖြစ်ပါတယ် 내적으로나 외적으로 많은 성장을 이루었습니다. ဆိုတော့အခုကြည့်မယ်ဆိုရင်အတွင်းပိုင်းအရာပဲဖြစ်ဖြစ်အပြင်ပိုင်းအရာပဲဖြစ်ဖြစ်ပေါ့နော်အများကြီးရင့်ကျက်တိုးတက်လာပြီဖြစ်ပါတယ် 하나님이 우리를 통해서 하신 일입니다. ဆိုတော့ဒါဖခင်သခင်ကကျွန်တော်အဖြစ်လှုပ်ဆောင်ခဲ့တဲ့အမှုတွေဖြစ်ပါတယ် 우리가 계속해서 하나님 편에 서서 하나님의 일을 하면 그리스도 예수의 좋은 군사가 되도록 노력하고 적극적으로 참여하고 함께하면 하나님은 계획하신 모든 일들을 반드시 이루어 가실 겁니다. ဆိုတော့ကျွန်တော်ဘက်ကသာစက်တိုက်ဆိုသလိုပေါ့နော်ဖခင်ဘက်မှာရက်တီပြီးတော့မှဆိုပေါ့နော်အတူအင်တိုက်အားတိုင်းနဲ့ပါဝင်ပြီးတော့မှလှုပ်ဆောင်သွားမယ်ဆိုရင်ဖခင်ကသူ့ရဲ့အမှုကိုသူ့ဆက်ပြီးတော့မှပြေဝအောင်လုပ်သွားမှာဖြစ်ပါတယ် 그래서 우리 중에 혹 중간에 정말 탈령병 도망치는 자가 꼭 있을까 염려되고 ဆိုတော့ဒီတော့ကျွန်တော်ထဲမှာဟိုတဝက်တစ်ပြက်နဲ့ပေါ့နော်တခါတည်းဒီလန်ခုလက်မှာထွက်ပြေးတိမ်းရှောင်သွားတဲ့သူတွေပေါ်လာမှာလည်းပဲပေါ့နော်ဆိုရင်မိတယ် 마귀가 쏘는 화살에 맞아서 세상으로 나가 떨어진 낙오자가 있을까 염려가 됩니다. ဆိုပြီးတဲ့အခါမှာစာရန်ကနေပြီးတော့မှပြစ်လိုက်တဲ့များမှန်ပြီးတော့မှလောကဘက်ကိုလဲကျသွားတဲ့သူရှိမှလည်းပဲပေါ့နော်ဆိုရင်မိတာဖြစ်ပါတယ် 마지막 때가 되면 될수록 마귀는 더욱더 우리를 흔들 겁니다. ဆိုတော့အခုနောက်ဆုံးသောကာလနီးကပ်လာပြီဖြစ်တဲ့အတွက်ကြောင့်နီးကပ်ရင်နီးကပ်လာသောစာရမဏကလာပြီးတော့မှလှုပ်ရန်လှုပ်ဆွနေမှာဖြစ်တယ် 마귀가 끝까지 역사 일에 지금까지 계속해서 하나님의 일을 방해하고 있습니다. ဆိုတော့စာရမဏကဒီဖျားရဲ့အမှုပေါ့နော်ထင်ရှားတဲ့နေရာမှာတမိုင်းကြောင်းအစအနေစပြီးတော့မှအခုတောက်လျှောက်လည်းပဲနောက်ရှက်နေတာဖြစ်ပါတယ် 복음이 확실히 증거되는 곳에는 반드시 빛이 나타나며 그림자가 있듯이 ဆိုတော့ဧဝံဂေလိတရားအတိအကျပြန့်နှံ့တဲ့နေရာမှာအလင်းထင်ရှားရင်အရိပ်ကရှိတဲ့ကဲ့သို့ပဲ 마귀의 역사가 항상 있습니다. စာရမဏအလုံးလုံးတာလည်းအမြဲရှိတယ် 복음을 전하는 일을 방해하고 회방합니다. ဆိုတော့ဧဝံဂေလိတရားကြားပြောတဲ့အမှုကိုနှောက်ယှက်တယ်လိုက်ညင်းစေတာလုပ်ပါတယ် 믿지 않는 자들의 마음을 혼미케 하고 구원받지 못하게 하는 일이 있습니다. ဆိုတော့မယုံကြည်တဲ့သူတွေရဲ့စိတ်ကိုလည်းပဲ
ဆိုတော့ तू ကခါရဲပေါ့နော်ဟိုဖုံးကွယ်ထားပြီးတော့မှဒီအင်္ဂလိပ်တရားလက်မခံပေါ့နော်လုံမှမျိုးစားဖြစ်ပါတယ် 이 세상 신이 있습니다. 세상 임금이 있습니다. ဆိုတော့ဒီလောကကိုအစိုးရတဲ့မာနဲ့မင်းရှိပါတယ် 보이지 않는 우리의 적, 우리의 원수가 있습니다. ဆိုတော့လူမျိုးမမြင်ရတဲ့ကျုံတို့ရဲ့ရန်သူပေါ့နော်ကျုံတို့ရဲ့ဒါတစ်ဖက်သူကရှိနေတာဖြစ်ပါတယ် 고린도후서 4장입니다. နိကောလေ 4장 4절. ခန်းကြီးလေးအငယ်လေး တွေ့တူပါဖေဟာ 이 세상 신이 있습니다. 이 세상 신, 이 세상 공중의 권세 잡은 자, 세상 임금, 이 세상을 어지럽게 하는 자, 세상을 유혹하고 이 세상을 파괴시키는 자가 있습니다. 바로 사단입니다. ဆိုတော့နော်ဒီလောကကိုအစိုးရတဲ့ဖះဆိုပြီးပြောထားတယ်ပေါ့နော်မိုးကောင်းကင်ကိုအစိုးရနေတဲ့မာနမင်းလို့လည်းပြောလို့ရသလိုဆိုတော့လောကကိုရှုပ်ထွေးအောင်ပေါ့နော်လုံမှာဖြစ်တယ်ဆိုပြီးတော့လောကကိုလေစားနေတာဖြစ်ပြီးတော့မှနောက်ဒီလောကကိုဖျက်ပလိုက်မှာမျိုးစားပေါ့နော်အဲ့လိုမျိုးစားဒီလောကရဲ့ဖះရှိတာဖြစ်ပါတယ် 보이지 않는 영적인 존재입니다. ဆိုတော့မမြင်ရတဲ့ဝိညာဉ်အနေနဲ့ရှိနေရလဲဖြစ်ပါတယ် 하나님에게는 미치지 못하지만 능력이 있어요. ဆိုတော့ဘောနော်ဖះသခင်ခေတော်တော့မဟုတ်ပေမဲ့သူလည်းတကူတော့ရှိတယ် 그들이 역사하고 있습니다. ဆိုတော့သူတို့ရဲ့အလုံးလုံးဆောင်မှုတွေရှိပါတယ် 무슨 일을 하고 있습니까? ဒါဆိုရင်သူတို့ကဘာကိုလုပ်နေမှာလဲ 결국은 이 복음의 광채가 비춰지면 죽은 영혼이 살아나는데 ဆိုတော့ဧဝံဂေလိတရားအလင်းရောင်ကြီးထွန်းလင်းပြီးဆိုရင်သင်နေတဲ့ဝိညာဉ်ပြည့်ရှင်လာမှာဖြစ်တယ်လေ 바로 이 복음의 광채가 바로 나는 생명의 빛이라고 그랬습니다. 바로 예수 그리스도이십니다. ဆိုတော့ဧဝံဂေလိတရားရဲ့ရောင်ချီဆိုတာဘာလဲငါသည်အသက်ဖြစ်တယ်သခင်ယေရှုကိုပြောနေတာဖြစ်ပါတယ် 그런데 그 빛이 비춰지지 못하도록 막아버리는 방해하는 일을 하는 ဆို 겁니다. တော့အဲ့ဒီရောင်ချီအလင်းထွန်းလင်းလို့မရအောင်သူကတားဆီးနေတာပေါ့နော်ဖြစ်ပါတယ် 믿지 아니하는 자들의 마음을 혼미케 하는 일을 계속하고 있습니다. ဆိုတော့မယုံကြည်သေးတဲ့သူတွေရဲ့စိတ်ကိုသူကခါရဖုံးကွယ်ပြီးတော့မှလှည့်စားနေတာမျိုးပေါ့နော်ဖြစ်ပါတယ် 그래서 결국은 구원받지 못하게 하고 거듭나지 못하게 하고 한 영혼이라도 더 지옥에 끄집고 가려고 하는 일을 마귀는 지금도 하고 ဆို 있습니다. တော့အဲ့လိုမျိုးနဲ့ကတိချင်းမရအောင်ပေါ့နော်ခါတဲ့ဟိုလှုပ်ပြီးတော့မှငရေတဲ့ကြောင်စာရမဏကအခုလည်းပဲလှည့်စားနေတာမျိုးပေါ့နော်ဖြစ်ပါတယ် 베드로전서 5장입니다. တစ်ပင်ငါ့ကိုလည်းကြည်ဟာ 8절 အငယ်၈ 같이 읽겠습니다. တစ်ပေခန်းကြီးငါအငယ်၈တွင်တူကဖေဟာ 마귀는 우리 대적입니다. 대적. ဆိုတော့နော်စာရမဏကဆိုလို့ရှိရင်ကျုံတို့ရဲ့ရန်သူဖြစ်ပါတယ် 너희 대적 마귀라고 그랬습니다. 너희 대적 마귀. ဆိုတော့တင်တို့ရဲ့ရန်သူဒီဟူသောမာနတ်လို့ပြောထားတယ် 우리 원수가 있다라는 겁니다. ဆိုတော့ဒါဆိုရင်ကျုံတို့မှာရန်သူရှိနေဆိုတာဖြစ်တယ် 이게 마귀인 거예요. စာရမဏဖြစ်ပါတယ် 하나님의 대적자입니다. ဆိုတော့ဖျားသခင်ရဲ့ရန်သူ 그러면 우리 대적자인 겁니다. ဒါဆိုရင်ကျုံတို့ရဲ့ရန်သူလည်းဖြစ်တယ်လေ 창세기부터 시작해서 요한계시록까지 계속해서 하나님을 대적하는 장면들이 계속 나옵니다. ဆိုတော့ကဘာဦးကျမ်းကနေစပြီးတော့မှဗျာဒိတ်ကျမ်းအထိပေါ့နော်ကြည့်မယ်ဆိုလို့ရှိရင်တောက်လျှောက်ဆိုသလိုဖျားကိုစန့်ကျင်ဘက်ပြုတဲ့ဖြစ်ရည်ပေါ့နော်တွေ့ရပါတယ် 마귀는 끊임없이 하나님의 일을 방해하려고 노력하고 있습니다. ဆိုတော့စာရမဏဆိုလို့ရှိရင်လုံးဝလက်မလျှော့ပဲနဲ့ဖျားရဲ့အမှုကိုနောက်ဆက်ဖို့ပေါ့နော် 쉬지 않고 일하고 ဆို 있습니다. တော့မနာတမ်းအောင်အလုံးလုံးနေတာ 지치지 않습니다. ဆိုတော့ပင်မန်နယ်လျသွားဆိုမရှိဘူး 마귀는 자기 때가 된 것을 다 잘 알고 ဆို 있습니다. တော့ဒါဝိဒ်ကအခုဒီအချိန်ကာလကသူ့ကာလဆိုတာသူသိတယ် 이 마귀가 자기 때가 된 것을 다 알고 지금은 더 발악하고 있습니다. ဆို
ဆိုတော့စာရမဏကအခုဒီကာလသူကာလဖြစ်တယ်ဆိုတာကိုသိပြီးတော့မှပို့ပြီးတော့မှပြင်းထန်စွာပေါ့နော်လှုပ်ရှား 할 နေ 수만 တယ် 있으면 택하신 자들까지도 넘어뜨리는 일을 하고 ဆို 있습니다. တော့ဖြစ်နိုင်ရင်ရွေးကောက်ထားခြင်းခံရတဲ့သူတွေတော့မှလဲကြအောင်လုပ်ချင်တာဖြစ်တယ် 구원받은 사람들, ဆိုတော့ကကယ်တင်ခြင်းရထားတဲ့သူတွေ 하나님의 자녀들까지도, 그리스도 예수의 군사들까지도 이 마귀가 쏘는 화살에 넘어져서 나가 떨어진 사람들이 많이 생기는 겁니다. ဆိုတော့ဖျားသခင်ရဲ့သားသမီးတွေအထိပါမနော်ဒီသခင်ယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့တွေအထိပါသခင်ဒီစာရမဏရဲ့မြားမှန်ပြီးတော့လဲကျသွားခြင်းများစွာရှိပါတယ် 이 영적 전쟁에서 무장 해제를 시키고 ဆိုတော့နော်ဒီခါရဲဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲအတွက်အသေးချာပြင်ဆင်တဲ့အရာမျိုးရော့ရဲဖြစ်ပြီးတော့ 완전히 세상에 빠져 사는 폐잔병처럼 만들어 버리는 겁니다. ဆိုတော့ပြီးတဲ့ခါမှာလောကထဲမှာပဲနှစ်မွန်ပြီးတော့မှအသက်ရှင်တဲ့သူဖြစ်အောင်လုပ်လိုက်မှာဖြစ်တယ် 아무 쓸모없는 사람으로 만드는 거예요. အသုံးမတည့်တဲ့သူဖြစ်အောင်လုပ်လိုက်မှာ 세상 것으로 유혹합니다. လောကအရာတွေနဲ့သူ့ကိုလှည့်စားလိုက်မယ်လေ 이 세상의 임금이에요. 마귀는 세상 신이에요. ဆိုတော့ကြောင့်ဒီလောကရဲ့ဘုရင်ဒီလောကရဲ့ဖျားလို့ပြောလို့ရပါတယ်စာရမဏက 요한일서 5장 တိယောငါ 19절입니다. ငယ်19 같이 읽겠습니다. တိယောခန်းကြီးငါငယ်19တွင်တူတူကဖျား 여러분들은 어디에 속해 있습니까? ဒါဆိုညီကိုမောင်နှမတို့ကဘယ်အရက်နဲ့ဆိုင်တာလဲ 하나님께 속해 있습니까? ဖျားသခင်နဲ့တကယ်ပဲဆက်ဆိုင်တဲ့သူဖြစ်ပြီလား 아니면 여전히 마귀가 임금으로 있는 세상에 속해 있는 ဒါ 겁니까? မှမဟုတ်စာရမဏကဘုရင်အနေနဲ့ရှိနေတဲ့လောကနဲ့ဆက်ဆိုင်တဲ့သူတွေလား 여러분의 행동, 여러분의 말투, ဆိုညီကိုမောင်နှမတို့ရဲ့ကျင့်ကြံပြုမှုမှုတွေညီကိုမောင်နှမတို့ရဲ့ပြောဆိုနေတဲ့အရာတွေ 여러분의 삶의 모습이 어디에 속해 있는지를 분명히 말하고 있을 ဆို 겁니다. တော့ညီကိုမောင်နှမတို့ရဲ့အသက်ရှင်နေထိုင်မှုပုံစံကိုကဘယ်နေရာနဲ့ဆိုင်တဲ့သူပါဆိုပြီးပြနေမှာဖြစ်ပါတယ် 어디에 마음이 빼앗겨 있습니까? ဆိုတော့ကိုယ်စိတ်ကဘာတွေရဲ့လူ 어디에다 시간을 많이 쓰고 있습니까? ဘယ်အတွက်ကိုယ့်ရဲ့အချိန်တွေ 어디에다 물질을 많이 쓰고 ဘယ် 있습니까? အတွက်ကိုယ့်ရဲ့ပတ်စံတွေကိုသုံးနေလဲ 하루 시간 동안에 어디다가 시간을 쓰고 물질을 쓰고 어디에 마음을 많이 뺏겨 살아가고 있는지를 보면은 그분이 어디에 속한 사람인지를 알 수 있습니다. ဆိုတော့ကိုယ်တရက်တာအချိန်ကိုပြန်ပြီးတွက်ကြည့်လိုက်လေဘယ်အရာအတွက်ကွာအချိန်ကိုအများဆုံးသုံးပြီးတော့မှဘယ်အရာအတွက်ကိုယ့်ရဲ့ငွေတွေကိုအများဆုံးသုံးနေတယ်အဲ့ပုံမှာမူတည်ပြီးတော့မှကိုကဘယ်နေရာနဲ့ဆိုင်နေသူဆိုတာပေါ်လာမှာဖြစ်ပါတယ် 보물이 있는 곳에 마음이 있고 마음이 가는 곳에 보물이 있는 ဆို 겁니다. တော့ဘန်နာရှိတဲ့အရက်မှာကိုယ်စိတ်ရှိမယ်ကိုယ်စိတ်ရှိတဲ့အရက်ကဒါဘန်နာရှိလို့ဖြစ်ပါတယ် 여러분들의 마음에 무엇이 보물입니까? ဆိုတော့ဒါဆိုရင်ဒီကုမောင်နှမတို့ရဲ့စိတ်လုံးသားထဲမှာဘယ်အရာဘန်နာဖြစ်နေရလဲ 여전히 세상 것을 쫓고 살아가고 있습니다. လောကအရာနောက်ကိုပဲလိုက်ပြီး 세상 풍속을 쫓아갑니다. လောကရဲ့စီးကြောင်း 세상을 닮아갑니다. လောကနဲ့တူလာ 세상 사람들과 똑같은 말을 합니다. ဆိုတော့လောကလူတွေလိုပဲတူညီတဲ့စကားကို 세상 사람과 똑같은 선택을 하고 လော 살아갑니다. ကလူတွေလိုပဲတူညီစွာရွေးချယ်တယ် 그러면 세상 사람이죠. အဲ့ဆိုရင်ကွာလောကလူဖြစ်ပါတယ် 꽃밭에 있다가 온 사람은 꽃향기가 날 거예요. ဆိုတော့ပန်းခင်းထဲကနေထွက်လာရင်အဲ့လူကပန်းအရက်နဲ့ပေါ့နော်ထွက်မှာဖြစ်တယ် 쓰레기통에 있다 온 사람은 쓰레기 냄새가 나겠죠. ဆိုတော့အမိုက်ပုံတွေနားမှာနေပြီးတော့ထွက်လာရင်အမိုက်နဲ့ပဲထွက်မှာဖြစ်ပါတယ် 나한테는 세상 냄새가 납니까? ဒါဆိုရင်အခုကိုယ်စီမှာလောကအနက်ထွက်နေရလား 아니면 그리스도 향기가 ဒါမှမ 납니까? ဟုတ်ရင်ခရစ်တော်ရဲ့ယဉ်နဲ့ကထွက်နေရလား 세상 썩은 냄새가 납니까? လောကအပုပ်နဲ့နေထွက်နေလား 어디에 속해 있습니까? ဒါဆိုရင်ကိုကဘယ်နေရာနဲ့ဆက်ဆိုင်နေလဲ 중간은 없습니다. ဂျားဆိုတာမရှိဘူး 하나님께 속했든지 ဖျားသခင်နဲ့ဆိုင် 이 세상에 속했든지 ဒါမှမဟုတ်ရင်လောကနဲ့ 하나님 편이든지 ဖျားသခင်ပဲလား 아니면 마귀 ဒါမှ 편이든지 မဟုတ်ရင်စာရမဏေ 중간은 없는 겁니다. ဂျားဆိုတာမရှိဘူး 확실하게 선택을 해야 될 겁니다. ကိုကအတိအကျပြပြတသားရွေးချယ်မှုလုပ်ပြီးနေဖို့လိုပါတယ် 비슷하게 사는 건 없는 거예요. စင်တူရိုးမားလေးအသက်ရှင်လို့မရဘူး 차든지 덥든지 အေးအေးပလိုက်ပူရင်ပူပလိုက် 살았든지 죽었든지 ဆိုတော့သေရင်သေရှင်ရှင်ပလိုက် 여러분 무엇을 섬기고 살아가고 있습니까? ဆိုညီကောင်မောင်မတို့ကဘာကိုကို 어디에 ယ်ပဲ 속해 အသက်ရှင်နေတယ် 있습니까? ဘယ်နဲ့ဆက်ဆိုင်နေသူလဲ 이걸 분명히 해야 됩니다. ပြပြတသားဖြစ်ဖို့လိုပါတယ် 자, 우리는 하나님께 속했다. ဆိုတော့ကျွန်တော်ကဆိုရင်ဖျားသခင်နဲ့ဆက်ဆိုင်နေ 세상은 악한 자 안에 처했다. ဆိုတော့လောကဆိုလို့ရှိရင်မိုက်မေရီသူရဲ့လက်အောက်မှာရှိနေတာဖြစ်တယ် 여러분 세상은
악한 자의 것이에요. ဆိုညီကောင်မတို့ဒီလောကဆိုလို့ရှိရင်မိုက်မဲတဲ့သူကဆိုင်တာဖြစ်ပါတယ် 이 세상은 보이지 않는 임금이 있는데 그 임금이 바로 사단 마귀라는 걸 아셔야 됩니다. ဆိုတော့ဒီလောကမှာမမြင်ရတဲ့မင်းရရှိနေတာဖြစ်ပြီးတော့မှသူကစာတမန်နာပဲဖြစ်ပါတယ် 에베소서 2장 အဖက်နစ်ကိုလည်းကြည်ဟာ 1절 2절 အငဲ1နဲ့2အဖက်ခန်းကြီး2အငဲ1နဲ့2တွေ့တူတူပါဖေဟာ 공중의 권세 잡은 자라고 말하고 있습니다. ဆိုတော့မိုးကောင်းကင်ကိုအစိုးရတဲ့မာနမင်းဆိုပြီးပြောတာပါတယ် 에베소서 6장 အဖက်6 12절 အငဲ7 같이 읽겠습니다. တူတူပါဖေဟာ 이 어두움의 세상 주관자 악의 영이 있다고 말씀하고 ဆို 있습니다. တော့လောကီမောင်မိုင်း၌အစိုးတရားပြုလုပ်တော်မင်းတို့နှင့်၎င်းဆိုပြီးတော့ပြောတာပါတယ် 원래 이 세상은 하나님이 아담에게 주셨습니다. ဆိုတော့ငကိုဖျားသခင်ကဒီလောကကိုအာဒံကိုပေါ်တော့ပေးထားဖြစ်ပါတယ် 하나님은 아담에게 이 세상을 다스리고 지키라고 말씀하셨습니다. ဆိုတော့ဖျားသခင်ကအာဒံကိုဒီလောကကိုအုပ်ဆိုးပါဆိုပြီးတော့မှပေါ့နော်သူကအခွင့်ပေးခဲ့ပါတယ် 그러나 아담은 지키지 못했습니다. ဒါပေမဲ့အာဒံကဘောနော်မအုပ်ဆိုးနိုင်ခဲ့ဘူး 사람은 처음부터 정직하게 지으셨지만 자기 꾀를 내어서 사단에게 유혹을 받아서 결국은 범죄하고 하나님 앞에 그 영혼이 죽게 되었습니다. ဆိုတော့လူကိုဖျားကအစဖန်ဆင်းပေးတော့ပေါ့နော်ဖြောက်မှတ်တဲ့သူတစ်ယောက်အနေနဲ့ဖန်ဆင်းပေးထားတယ်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့လူတွေကညံများလာတယ်ဆိုတော့အဲ့လိုမျိုးကိုညံများတဲ့အပေါ်မှာပဲပြန်ပြီးတော့အလဲစားခံရပြီးတော့မှလဲကြတဲ့သူပေါ့နော် 먹지 마라. 먹는 날에는 정령 죽으리라. ဆိုတော့မစားနဲ့စားတဲ့နေ့မှာအိတ်ကအမှန်သိမယ် 그런데 사단의 시험에 빠져서 유혹에 빠져서 그 하나님의 말씀을 싹 잊어버리고 사단의 말을 쫓았습니다. ဆိုတော့နော်အဲ့မှာစာရမဏေရဲ့စုံစမ်းသွေးဆောင်မှုကိုပေါ့နော်ခံရပြီးတော့မှဆိုတော့ပေါ့နော်လဲကြပြီးတော့မှခါတယ်ပေါ့နော်နားမထောင်တဲ့သူကဲသူဖြစ်သွားတာဖြစ်ပါတယ် 하나님처럼 될 거라는 그 유혹에 넘어가 버린 겁니다. ဆိုတော့ဖျားခင်ကဲသူဖြစ်လာမယ်ဆိုပြီးတော့မှအဲ့ဒီလေစားခြင်းထဲမှာလဲကျသွားတာဖြစ်တယ် 왜 먹지 못하게 한 줄 알아? ဆိုတော့ဘာကြောင့်မစားခိုင်းလဲ 네가 하나님처럼 될까봐 못 먹게 한 거야. ဆိုတော့တင်းတော့ဖျားခင်ကဲသူဖြစ်သွားမှဆိုလို့ 먹지 않으면 하나님처럼 되게 해주시려고 하나님이 해주셨음에도 불구하고 အမှန်ဆိုရင်မစားရင်ဖျားခင်ကဲသူဖြစ်အောင်လုပ်ပေးမှဖြစ်တယ်လေ 마귀는 그것을 이용한 겁니다. ဒါပေမဲ့စာရမဏကအဲ့မှာအတုံးချပြီးတော့မှလှည့်ပလိုက်တယ် 자기에게 유리하도록 거짓말을 시키는 겁니다. ဆိုတော့ကိုယ့်အတွက်အကျိုးရှိတဲ့ဘက်ကိုပေါ့နော်လိမ့်လိုက်တာဖြစ်ပါ 그래서 တယ် 마귀는 처음부터 거짓말장이요 거짓의 압이라고 ဆို 그랬어요. တော့အဲ့အတွက်ကြောင့်စာရမဏကအစကတည်းကဟောပေါ့နော်လိန်ညာတဲ့သူမှုသားရဲ့အဘဆိုပြီးပြောတာပါတယ် 그래서 거짓말하는 그 뒤에는 마귀가 있는 ဆို 겁니다. တော့အဲ့အတွက်ကြောင့်မလို့လိန်ပြီးဆိုရင်အဲ့နောက်မှာစာရမဏရှိနေတာဖြစ်တယ် 어둠의 일, 죄가 있는 곳에는 마귀가 있는 겁니다. ဆိုတော့ဘောနော်မောင်မိုက်တဲ့အမှုအပြစ်လုပ်တဲ့အရာရဲ့နောက်ွယ်မှာစာတမန်ရှိနေပါတယ် 하나님과 이간질 시켜서 결국은 먹게 만들었습니다. ဆိုတော့ဘောနော်ဖျားနဲ့သွေးခွဲပြီးတော့မှနောက်ဆုံးစားအောင်ဘောနော်လုပ်လိုက်တာဖြစ်ပါတယ် 먹는 날에는 정령 죽으리라 ဆိုတော့ 그랬습니다. စားတဲ့နေ့မှာဧကအမှန်သိမယ် 그날 죽었던 것은 육신이 아니었습니다. ဆိုတော့အဲ့နေ့သိသွားတာခန္ဓာတော့မဟုတ်ပါဘူး 사람은 처음에 하나님의 형상을 담도록 지음을 받았습니다. ဆိုတော့လူကိုအစပထမဖန်ဆင်းပေးကြတဲ့ဟိုကဖျားနဲ့ပုံသဏ္ဍာန်တူညီစွာ 하나님은 영이시니 이
예배하는 자가 신령과 진정으로 예배할지니라. ဆိုဖျားခင်သည်နံဝိညာဉ်ဖြစ်တော်မူ၏ကိုးကွယ်တော်သူသည်နံဝိညာဉ်နှင့်၎င်း 하나님이 사람을 영적인 존재로 지원받았습니다. ဆိုဖျားကလူကိုနံဝိညာဉ်အနေနဲ့ဖန်ဆင်းပေးခဲ့ပါတယ် 산영이었던 겁니다. အသက်ရှင်တဲ့ဝိညာဉ် 그래서 하나님과 교제가 이루어졌습니다. အဆိုတော့ဖျားခင်နဲ့မိသားရပြုနိုင်ခဲ့တယ် 그때는 에덴 동산이 정말 에덴 동산이었던 거예요. ဆိုအဲ့တုန်းကအေဒင်ဥယျာဉ်တကယ်အေဒင်ဥယျာဉ်ဖြစ်ခဲ့တယ် 기쁨의 동산이었습니다. ဆိုပြောချင်တာကဝမ်းမြောက်စရာဥယျာဉ်ဖြစ်ခဲ့ပါတယ် 하나님과 사귐이 이루어졌습니다. ဆိုဖျားနဲ့ဆက်နွယ်မှုပြု 교제가 နိုင်ခဲ့တယ် 이루어졌습니다. မိသားရပြုနိုင်ခဲ့တယ် 하나님이 좋지 못한 것들은 싹 막아줬던 거예요. ဆိုပြီးတော့အဲ့တုန်းကဖျားသခင်ကမကောင်းမသင့်တဲ့အရာတွေမဝင်အောင်တားဆီးပေး 죄를 ခဲ့ပါတယ် 막아줬습니다. အပြစ်တွေကိုလည်းတားပေးထားတယ် 죽음을 သေ 막아줬습니다. ခြင်းတရားကိုတားပေး 질병을 ထားတယ် 막아줬습니다. ဆိုတော့နော်ယောဂဝေဒနာတွေကိုတားထားပေးတယ် 그리고 하나님과 교제가 있을 동안은 그 안에 기쁨이 있었고 환희가 있었고 즐거움이 있었습니다. ဆိုပြီးတော့ဖျားသခင်နဲ့ဆက်နွယ်မှုမိသားရကိုပြုနိုင်တဲ့အတွက်ကြောင့်မလို့တကယ်ဝမ်းမြောက်ပျော်ရွှင်စရာအရာတွေပြုဝခဲ့ပါတယ် 인간이 할 일은 딱 한 가지였던 겁니다. ဆိုတော့နော်အဲ့မှာလူသားတွေအနေနဲ့ကဘောနော်အဲ့အမှုတစ်ခုပြုတ်ပြီးတော့ပြတ်သွားတာ 하나님께 감사하고 하나님께 찬양을 돌렸으면 됐던 ဆို 겁니다. အမှန်ဆိုရင်ဖျားကိုဘောနော်ချီးမွမ်းပြီးကျေးဇူးတင်ခဲ့ရမှာဖြစ်တယ်လေ 그런데 하나님의 향한 그 감사와 찬양이 끊어져 버렸어요. ဒါပေမဲ့အဲ့မှာဘယ်လိုဖြစ်လဲဆိုဖျားဘက်ကိုဦးတည်တဲ့ကျေးဇူးတင်ခြင်းချီးမွမ်းခြင်းတွေပျောက်သွားတာဖြစ်ပါ 기쁨과 တယ် 즐거움이 사라져 버렸어요. ဆိုတော့ဝမ်းမြောက်ပျော်ရွှင်မှုတွေပြတ်သွားတယ် 그 자리에 슬픔과 수고와 병과 분노가 들어가 버렸습니다. ဆိုတော့အဲ့ဒီရဲ့နေရာမှာတကယ်ဝမ်းနဲ့ကြေကွဲပွဲအရာတွေယောဂဝေဒနာတွေကဝင်လာတာမျိုးစား 죽음이 찾아오게 된 겁니다. တေခြင်းတရားပါဝင်လာခဲ့တယ် 무엇 때문입니까? အဲ့ဒါဘာကြောင့်ဖြစ်သွားလဲ 죄 때문입니다. အပြစ်ကြောင့်ဖြစ်တယ် 죄가 하나님께로부터 오는 모든 좋은 것을 싹 막아버린 겁니다. အပြစ်ဆိုတဲ့အရာကဖျားစီရလာတဲ့ကောင်းတဲ့အရာတွေအကုန်တားဆီးထားဖြစ်ပါတယ် 범죄하는 그 영혼은 죽으리라 ပြစ် 그랬습니다. မှာသောဝိညာဉ်သည်အသက်သေရမည် 아담이 불순종으로 말미암아 그 한 사람으로 말미암아 아담 이후에 태어나는 이 세상 모든 사람들은 결국 영혼이 죽은 채로 죄 가운데 태어났습니다. ဆိုတော့အာဒံရဲ့မနာခံမှုကြောင့်တယောက်တော်သူရဲ့မနာခံမှုကြောင့်ဆိုတော့ဒီလောကကအပြစ်တရားထဲကိုပေါ့နော်ရောက်သွားတာလည်းပဲဖြစ်ပါတယ် 악한 씨로 죄 씨로 태어나게 된 겁니다. ဆိုတော့နော်ပြီးတဲ့အခါမှာအပြစ်အစစ်အနေနဲ့မကောင်းတဲ့အစစ်အနေနဲ့မွေးလာတာလည်းဖြစ်သွားပါတယ် 결국 이 세상을 마귀에게 넘겨주게 된 겁니다. ဆိုတော့အဲ့လိုနဲ့ဒီလောကကိုနောက်ဆုံးတော့မာနလက်ကိုလွှဲလိုက်ရတာဖြစ်သွားတယ် 누가복음 4장 보겠습니다. လုကာနေကိုကြည်ဟာ 5절 6절 9နဲ့6 ဆက်ကြည့်ဟာ 마귀가 이 세상을 자기 마음대로 움직이고 있는 거예요. ဆိုတော့စာရမဏကအခုဒီလောကကိုသူ့စိတ်ကြိုက်ကိုပေါ့နော်လှုပ်ရှားနေတာဖြစ်ပါတယ် 자기 것이 된 겁니다. ဆိုတော့ဘာကြောင့်လဲဆိုရင်သူဟာဖြစ်နေတဲ့အတွက်လေ 원래 하나님이 아담에게 주셨는데 ဆိုတော့ငကိုကဖျားသခင်ကအာဒံကိုပေးထားတာဖြစ်တယ် 아담의 불순종함으로 말미암아 마귀에게 이 세상이 넘어가 버린 ဆို 겁니다. တော့အာဒံမနာခံတဲ့အတွက်ကြောင့်ဒီလောကကဘောနော်မာနလက်ထဲကိုရောက်သွားပါတယ် 그래서 마귀는 이 세상의 것들을 가지고 사람들을 혼미하게 하고 유혹합니다. ဆိုတော့အတွက်ကြောင့်စာရမဏကဒီလောကအရာတွေနဲ့လူတွေကိုလှည့်စားပြီးတော့မှသွေးဆောင်နေမှာဖြစ်ပါတယ် 이 세상으로부터 오는 것은 하나님께로부터 오는 것이 아닙니다. ဆိုတော့အတွက်ကြောင့်အခုဒီလောကလာတဲ့အရာတွေကဖျားသခင်စီကလာတဲ့အရာတွေမဟုတ်ဘူး 마귀로부터 오는 거예요. စာရမဏစီကနေလာတာဖြစ်တယ် 이 세상으로부터 오는 것이 무엇입니까? ဒါဆိုဒီလောကလာတဲ့အရာဆိုတာပါ 육신의 정욕과 안목의 정욕과 이생의 자랑입니다. ဆိုတော့ခန္ဓာပိုင်းဆိုင်ရာတမတ်ခြင်းဝါကြွားထောင်လွှားခြင်းမမာနတက်တဲ့ 마귀가 아담을 유혹했던 바로 먹음직하고 보암직하고 지혜롭게 할 만한 탐스럽게 하는 것들인 겁니다. ဆိုတော့နော်စာရမဏကအာဒံကိုလည်းပဲပေါ့နော်တွေးဆောင်ခဲ့တယ်လေစားခြင်းစွဲကောင်းတဲ့အစင်းလာတဲ့ပေါ့နော်နောက်ကြရင်ခါလေကိုယ့်ရဲ့ဉာဏ်ပညာကိုပွင့်လင်းစေမယ်အဲ့ဒီအရာ 마귀가 တွေဖြစ်ပါတယ် 예수님을 시험했던 것 돌로 떡덩이가 되게 하라. 성전 꼭대기에서 뛰어내리라. ဆိုတော့နော်စာရမဏကသခင်ရှုကိုလည်းပဲစုံစမ်းခဲ့တယ်လေဒီကြောက်ကိုမှုတ်ဖြစ်အောင်လို့ဒီဗိမာန်တော်အထုပ်ကနေပြီးတော့မှခုန်စင် 내게 절하라. ဆိုပြီးတော့ငါ့ကိုဦးချ 그럼 천하만국을 내게 주리라. ဆိုတော့အဲ့ဒါဆိုလို့ရှိရင်ဒီတိုင်းနိုင်ငံတွေကိုတင်အားငါပေးမယ် 자, 이 시험으로 넘어진 사람들이 얼마나 많습니까? ဆိုတော့အဲ့လိုမျိုးစုံစမ်းနေတယ်အဲ့ဒီစုံစမ်းခြင်းတွေထဲမှာလဲကျနေတဲ့သူဘယ်လောက်တောင်များလဲ
이 돈 때문에 넘어진 사람이 얼마나 အခု 많아요. ပတ်စံကြောင့်နဲ့လဲကျသွားတဲ့သူဘယ်လောက်တောင်များလဲ 대표 중에 사람이 가론유다입니다. ကိုစားပြုပြောဆိုရင်ယူဒရှကာယုတ်ဖြစ်တယ် 은 30에 예수님을 판 것이 아니라 자기 영혼을 마귀에게 판 거예요. ဆိုတော့ငွေ30နဲ့သခင်ယေရှုကိုရောင်းတယ်လို့ပြောရမှာမဟုတ်အဲ့ငွေ30နဲ့မိမိဝိညာဉ်ကိုရောင်းစားပလိုက်တယ်လို့ပြောရမှာဖြစ်ပါတယ် 그는 결국 스스로 목매달아 자살을 했습니다. ဆိုတော့ပြီးတော့နောက်ဆုံးကြည့်လေသူကိုယ်သူဇွဲချိုးကြတည်ခဲ့တာဖြစ်တယ် 그런데 그 줄이 끊어져서 바닥에 떨어져서 배가 터져서 정말 비참한 최후를 맞이합니다. ဆိုတော့ပြီးတော့ဘယ်လောက်တောင်မှဆိုးရွားလဲဆိုလို့ရှိရင်ဆိုတော့သူခြိထားတဲ့ကြိုးအားပြက်ပြီးတော့မှအောက်ကိုကြားတဲ့ခါမှာဘိုက်ကွဲပြီးတော့မှအကုန်ထပ်ပြီးတာဖြစ်တယ်ဆိုတော့အဲ့ဒါနဲ့ပြီးလား 아닙니다. မဟုတ်သေးဘူး 영원한 형벌을 받고 있는 겁니다. ဆိုတော့ထာဝရအပြစ်တောင်မှာဆက်ခံရမှာဖြစ် 정말 예수님을 3년 반 따라다녔습니다. ဆိုတော့အိမ်မတိုင်ကြီးသခင်ယေရှုနောက်ကို3နှစ်ခွဲ 생명의 တောင်လိုက် 구주신 ခဲ့တယ်နော် 예수님입니다. ဆိုတော့ဘောနော်အဲ့မှာဒီသက်ရှင်သောဝိညာဉ်နဲ့ပြည့်ဝနေတဲ့သခင်ယေရှုဖြစ်တယ် 그런데 마귀에게 속은 거예요. ဒါမဲ့လည်းပဲ तू ကစာရမဏေရဲ့လက်စားမှုခံလိုက်ရတယ် 눈이 가리웠던 겁니다. ဆိုတော့သူ့မျက်လုံးကပွေနေတာဖြစ်တယ် 복음의 광채가 비치지 못한 거예요. ဆိုတော့ဒီဧဝံဂေလိဘုံတော်ရောင်ချီထွန်းလင်းလို့မရအောင် 이 재물 육신 때, 물질 때문에 눈이 멀어서 자기 영혼을 팔아 먹는 사람들이 얼마나 많은지 ဆို 모릅니다. တော့ဒါကြောင့်ငွေကြေးတွေကိုတက်မှတ်ပြီးတော့မှဒီပစ္စံကိုတက်မှတ်ပြီးတော့မှမျက်လုံးကကွယ်ပြီးကိုယ်ဝိညာဉ်ရောင်စားတဲ့သူတွေများစွာရှိပါတယ် 일주일만 시간 내달라고. ဆိုတော့တစ်ပတ်ပဲအချိန်ပေးပါ 하루에 2시간씩. ဆိုတော့တစ်ပတ်တစ်ရက်မှာ2နာရီပဲ 그런데 고작 몇만 원 때문에 거절합니다. ဆိုတော့ဒါမဲ့လည်းပဲငွေဘယ်နှသောင်းအတွန်းနဲ့ဒါကိုညှင်းပယ်ပါတယ် 자기 영혼이 이뤄지는지도 몰라요. ဆိုတော့မိမိဝိညာဉ်ကပျက်စီးဆုံးရှုံးခြင်းတို့ရောက်မယ်ဆိုတာလည်းမသိဘူး 나중에는 얼마나 후회하겠습니까? ဆိုတော့နောက်တစ်ချိန်ကျရင်ဘယ်လောက်တောင်နှောင့်တရမလဲဆိုတာ 정말 옷을 팔아서라도 검을 사라는 말씀이 있습니다. ဆိုတော့ဒီကေပဲအဝတ်ကိုရောင်းပြီးတော့မှဓာတ်ကိုဝယ်ပါဆိုပြောထားတဲ့ကျမ်းမရှိပါတယ် 그런 사람은 복을 받는 거예요. ဆိုတော့အဲ့လိုမျိုးလူကအဲ့လိုလုပ်တတ်တဲ့သူကတကယ်ကောင်းကြီးခံစားမှာ 검이 무엇입니까? ဓာတ်ဆိုတာဘာလဲ 성령의 검, 곧 하나님의 말씀을 말하는 ဆိုတော့သ 겁니다. ရှင်သောဝိညာဉ်တော်ရဲ့ဓာတ်ဖြစ်တဲ့ဘုရားသခင်နှုတ်ကပတ်တော်ပြော 옷을 팔아서 အဝတ်ကိုရောင်းပြီးတော့ 검을 사라. ဓာတ်ကိုဝယ်ပါ 그런 사람은 당연히 구원 받겠죠. ဆိုတော့အဲ့လိုမျိုးလုပ်တဲ့သူကကဲတဲ့ချင်းရအောင်ရမှာဖြစ်တယ်လေ 자기 육신적인 것을 포기하고 희생해서라도 ဆိုတော့ကကိုယ့်ရဲ့ခန္ဓာပိုင်းဆိုင်ရာအရာတွေအကျိုးအယုတ်ခံပြီးတော့ပဲဖြစ်ဖြစ် 진리를 찾는 တ 사람들, မန်တရားကိုရှာတတ်တဲ့သူ 자기 영혼 문제를 해결하려고 하는 사람들 ဆိုတော့မိမိရဲ့ဝိညာဉ်ပြဿနာအရင်ဖြေရှင်းဖို့လုပ်တဲ့သူ 반드시 거듭나게 돼요. အဲ့လူကတော့အတိတ်ကဒုတိယဘဝချင်းရအောင်ရမှာကဲတဲ့ချင်းရအောင်ရမှာဖြစ်တယ် 그리고 이 이성 때문에 넘어진 사람들이 얼마나 많아요. ဆိုတော့ပြီးတဲ့ခါမှာနောက်တစ်ခုကကြတော့ဒီမိန်းကလေးယောက်ျားလေးကိစ္စလိမ်မိုင်းဆိုင်ရာကိစ္စနဲ့လဲကျသွားတဲ့သူလည်းအများကြီးရှိပါတယ် 여러분 다윗이 넘어졌습니다. ဆိုတော့ဒါဝိဒ်ဆိုတဲ့သူအဲ့ဒါနဲ့ပဲလဲကြတယ်ရှန်ဆုံလဲဒါနဲ့ပဲလဲကြတယ် 아 나는 이 죄에 나는 자신 있어. ဟေးငါတော့ဒီလိုမျိုးအပြစ်မျိုးကတော့ငါကငါစိတ်ချတယ်ငါတော့မလုပ်ဘူး 든든히 섰을 때 넘어질까 အဲ့ 조심하라. လိုမျိုးကိုယ့်ကိုရက်တည်နိုင်ပြီးထင်တတိပြုလို့ပြောတာပါတယ် 아이고 나는 나이가 이렇게 많은데 ဟေးငါအသက်ကြီးနေပြီ 죽을 때까지 안 빠져나갑니다. သေတဲ့အထိအိတ်စိတ်မပြောက်ပါဘူး 아담에게 물려받은 죄의 기질이 여전히 남아 있어요. ဆိုတော့အာရန်စီကနေပါလာတဲ့ဗီဇအပြစ်ဖြစ်တဲ့အတွက်ကြောင့်မလို့ငကိုအတိုင်းရှိနေတာဖြစ်ပါတယ် 다윗이 한순간에 그 죄를 지은 게 ဆို 아닙니다. တော့ဒါဝိဒ်လည်းပဲတန်းပြီးတော့အဲ့တစ်ချိန်တည်းမှာအဲ့စိတ်ကပို့ပြီးအဲ့အပြစ်လုပ်တာမဟုတ်ဘူး 시작은 အ 게으름과 စ 나태함이었습니다. ဘယ်ကစတာလဲပြင်းကြီးပြီးတော့မှဝရိယမရှိတာစတာလေ 자기 위치를 지키지 ကိုယ့်နေရာ 못해서였습니다. ကိုမဆောင်ထိန်တာနေစတာ 점점 죄가 발전합니다. အဲ့လိုနဲ့အပြစ်ကတိုးလာတယ် 그래서 결국 가늠죄까지 အဲ့လို 지는 မျိုးနဲ့နောက်ဆုံးလဲကြောက်သူများမရအောင်ပြစ်မှာ 마귀가 처음부터 가늠죄를 가져오지 않습니다. ဆိုလိုတာကစားတဲ့မာနကတန်းပြီးတော့မှ 처음부터 살인죄를 가져오지 ဆိုပြီးတော့မှ 않습니다. မလုပ်ဘူးလေတန်းပြီးတော့မှလူအသက်ကိုတတ်တာမလုပ်ခိုင်းပါဘူး 점점점 တဖြည်းဖြည်းချင်းတဖြည်းဖြည်းချင်း 가랑비에 옷 젖는 줄 모르는 것처럼 ဆိုတော့မိုးပွဲဖြစ်တဲ့အတွက်ကြောင့်မိုးမဆိုးဘူးလို့ထင်လိမ့်မယ် 자기도 모르는 사이에 가늠죄를 짓게 되고 살인죄를 짓는 거예요. ဆိုတော့ဒါပေမဲ့ကိုမသိလိုက်တဲ့အချိန်မှာသူ့မယားကိုပြစ်မှာတဲ့အရာလူအသက်ကိုတတ်တဲ့အပြစ်အထိပါလုံမိသွားတာဖြစ်တယ်
그래서 죄는 작은 죄를 무서워해야 ဆို 됩니다. အဲ့အတွက်ကြောင့်အပြစ်ဆိုရင်အသေးဖွဲလေးတွေကြောက်တတ်ဖို့လိုတယ် 에이, 내가 주일날 한번 빠지는 거 별거 아니겠지? အေးငါတွင်းကနေတစ်ရက်လေးပြတ်တာဘာမှမဖြစ်ပါဘူး 수요일날 한번 빠지는 거 별거 아니겠지? ဆိုတော့ဗုဒ္ဓဟူးနေ့တစ်ရက်လေးပြတ်တာဘာမှမဖြစ်ပါ 홈셀 ဘူး 한번 빠지는 거 별거 아니겠지? ဆိုတော့ home stay တစ်ခေါက်လေးမသွားတာဘာမှမဖြစ် 청년 ပါ 한번 ဘူး 빠지는 거 별거 아니겠지? ဆိုတော့လူငယ်အချိန်တစ်ချိန်လေးမတက်တာဘာမှမဖြစ်ပါဘူး 거기서부터 시작되는 거예요. ဒါပေမဲ့အပြစ်ကအဲ့ရစနေပြီ 별거 아니라고 생각하는 것부터 ဆိုတော့ကွာဘာမှမဟုတ်ဘူးဆိုပြီးတော့မှပေါ့တန်ဆိုတာ 이 စဉ်းစားတဲ့အရာစပြီး 정도쯤이라라고 တော့ 생각하는 것부터 ဒီလောက်လေးပါဆိုပြီးစဉ်းစားတဲ့အရာစပြီး 틈이 တော့ 생기기 시작하면 ဟာကွက်ပေါ်သွားပြီဆိုရင် 뱀은 그 틈으로 들어옵니다. ဆိုတော့မွေဆိုတဲ့အမျိုးကအဲ့ဟာကွက်လေးကနေတိုးဝင်သွားတတ်တယ်လေ 마귀로 틈 타지 못하게 하라고 အဲကြောင့် 말씀하십니다. လို့စာရမဏေကိုဟာကွက်မတွေ့စေနဲ့ဆိုပြီးပြောတာပါတယ် 부부가 싸웠어요. ဆိုတော့လင်မယားတွေရန်ဖြစ်တယ်ထားလိုက် 각방 써야 돼요, 말아야 돼요? ဆိုတော့အိမ်နဲ့တခန်းထဲမှာဆက်အိပ်ရမှာလားခွာပြီးအိပ်ရမှာလား 각방 쓰면은 그때부터 이제 틈이 생깁니다. ဆိုတော့ဘောနော်အလုံးမဟုတ်ပဲနဲ့ခွာပြီးတော့တယောက်တစ်ခန်းအိပ်ပြီးဆိုရင်အိပ်ရနေစပြီးဟာကွက်ပေါ်တော့မှာဖြစ်တယ် 마귀가 마음을 멀어지게 만듭니다. ဆိုတော့စာရမဏကစိတ်နှလုံးသားကိုဘာလုပ်တော့မှာလဲဝေးအောင်လုပ်တော့မှာဖြစ်တယ် 분을 품 때 하루가 지나도록 분을 품지 말라고 ဆိုတော့ 말씀하셨습니다. အမျက်ထွက်တဲ့နေရာမှာနေမဝင်စေနဲ့ဆိုပြီးပြောတာတယ် 그걸 내버려 두면은 틈이 생깁니다. ဆိုတော့ကေဝီကွာအဲ့ဒါကိုဒီတိုင်းလက်လွတ်စပယ်လွတ်ထားလိုက်တယ် 그럼 어떻게 해야 됩니까? ဟာကွက်ဖြစ်သွားမယ်အဲ့ဆိုဘာဖြစ်လာမလဲ 분을 낼 수 있어요. ဆိုတော့ဒေါသကတော့မထွက်ပဲမနေဘူးထွက်မိ 부부 တယ် 싸움을 할 수 있습니다. လင်မယားကြီးလည်းရဖြစ်မှာပဲမဖြစ်ပဲမနေဘူး 그런데 어떻게 해야 됩니까? ဒါပေမဲ့ဘယ်လိုပြန်လုပ်ရမှာလဲ 나의 영혼아 잠잠히 하나님만 바라라. အိုငါဝိညာဉ်ငြိမ်ဝတ်စွာနဲ့သာရဖျားကိုသာမျှော်ကြည့်ပါ 그러면은 누가 잘못한 게 생각나죠? ဆိုတော့အဲ့ဒီအချိန်မှာဘသူကမှားတယ်ဆိုပြီးတော့မှမြင်လာမလဲ 자기 자신이 하나님 앞에 잘못한 게 생각나는 အော် 거예요. ကိုကဖျားရှိမှမှားနေတာပါလားကို့အမကိုမြင်တတ်မှာဖြစ်ပါ 반성이 လေ 되는 겁니다. ဆိုတော့ပြန်ပြီးတော့မှကိုစင်ကျင်တတ်မယ် 그러면 화해는 자동으로 이루어지는 ဆိုတော့ 거예요. အဲ့ဒီခါမှာပြန်ပြီးတော့မှပြေလည်မှုယူမှာဖြစ်တယ် 그래서 해가 지나가기 전에 빨리 화해를 하고 엉덩이 붙이고 잠을 자야 되는 ဆိုတော့အဲ့ဒီ 겁니다. ခါမှာနောက်တစ်ရက်မကူးခင်မှာတယောက်နဲ့တယောက်အမြန်ပြေလည်အောင်ပြန်လုပ်ပြီးတော့မှပြန်ပြီးတော့တင်မကြီးကပ်ပြီးတော့အိပ်ရမှာဖြစ်ပါတယ် 안 그러면요 마귀가 틈을 타요. ဆိုလိုတာကအလွတ်မျိုးမှမလုပ်ပဲနဲ့နေစာရမဏကအိမ်မှာဟာကွက်ဖြစ် 별거 သွား 아닌 것부터 ဆိုတော့အဲ့ဒါဘာမှမဟုတ်တဲ့အရာလေ 말 한마디 실수 စကားလေးတစ်ခုအမှားပြောလိုက်တယ် 말 한마디 함부로 한 거 ဆိုတော့ဘနော်ကိုကတခွန်းလေးလက်လွတ်စပယ်ပြောလိုက်တယ် 깨달았으면 어떻게 됩니까? ကိုနားလေဘယ်လိုလုပ်ရမလဲ 얼른 가서 형제에게 사과를 해야 됩니다. ဆိုတော့အမြန်သွားပြီးတော့ညီကိုမောင်နှမကိုတောင်းပန်ရ 잘못을 구해야 되는 거예요. ဆိုတော့ငါမှားသွားပါတယ်သွားတောင်းပန်ရမှာဖြစ်တယ် 무엇을 위해서? အဲ့ဒါလည်းဘာအတွက်လဲ 예, 한 영혼을 위해서. ဝိညာဉ်တစ်လုံးအတွက် 우리가 서로 마음이 나눠져 있고 ဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်စိတ်ဝမ်းနေရကွဲနေမယ် 하나가 되어 있지 တစ် 못하면 လုံးတစ်ဝတည်းမဖြစ်ဘူး 서로 틈이 타 있으면은 ဆိုတော့အဲ့လိုမျိုးဟာကွက်တွေရှိနေ 마귀가 그 사이로 다니면서 စာရမဏကအိမ်မှာလိုက်သွား 이간질을 시킵니다. ပြီးတင်းခွဲအောင်လုပ်မယ် 그러면 누가 이뤄져요? အဲ့ဆိုလို့ရှိရင်ဘသူတွေပဲဆုံးရှုံးရမှာလဲ 천하보다도 귀한 한 영혼이 이뤄지는 겁니다. ဆိုတော့စัจ java လာတဲ့အဖိုးတန်တဲ့ဝိညာဉ်ကဆုံးရှုံးခြင်းလို့ရအောင်မှာဖြစ်တယ် 하나님이 그토록 사랑하시는 영혼이 이뤄지는 거예요. ဆိုတော့ဖခင်အရင်ချစ်တဲ့ဝိညာဉ်တွေကဆုံးရှုံးခြင်းလို့ရောက်သွားမှာဖြစ်တယ် 우리는 서로 싸워야 될 존재가 ဆို 아닙니다. တော့ကျွန်တော်တို့ကအခုတယောက်နဲ့တယောက်ရန်နေဖြစ်နေရမယ့်လူတွေမဟုတ်ဘူး 우리의 대적자는 우리가 아니에요. 서로가 아니에요. ဆိုတော့ကျွန်တော်တို့ရဲ့ရန်သူကကိုယ့်အချင်းချင်း 우리는 မဟုတ်ဘူး 동역자입니다. ဆိုတော့ကျွန်တော်တို့ကလက်တွဲပြီးလုပ်ရမယ် 그런데 마귀가 역사한다는 거예요. ဆိုတော့ဒါမဲ့စာရမဏကဝင်ဖောက် 형제들아 마귀에게 속지 마라. အဲကြောင့်မို့ညီကိုတို့စာရမဏရဲ့လက်စားခြင်းမခံနဲ့ 마귀에게 속으면 안 됩니다. စာရမဏရဲ့လက်စားမှုခံရမယ်ဆိုမဖြစ်ဘူး 당장 그 눈앞에 벌어진 그것만 생각할 것이 아니라 그 뒤에 마귀의 괴계를 생각해야 됩니다. ဆိုတော့ကျွန်တော်တခုခုဆိုရင်မျက်စိရှိမှဖြစ်ဖြစ်တဲ့အရာလေးကိုပဲစဉ်းစားရမှာမဟုတ်ဘူးအဲ့နောက်ွယ်မှာတစ်ခါစာရမဏရဲ့လှုပ်ရက်ကိုပါစဉ်းစားတတ်ဖို့လိုပါတယ် 마귀는 처음부터 거짓말하죠. စာရမဏကဟိုအစကတည်းကမှုတာကိုတုံးတဲ့သူဖြစ်တယ် 속이는 자예요. လှည့်စားနေရဖြစ်တယ် 요한계시록 ဗျာဒိတ်ကြောင်ကြီးဟာ 12장 စနစ် 7절로 9절입니다. ဗျာဒိတ်စနစ်ခုနှစ်ကနေ9ထိ 자, 같이 읽겠습니다. ဖတ်ကြည့်ဟာ 이
자, 7절부터 9절까지 읽었습니까? 자, 여기 자, 하늘에 전쟁이 있었습니다. So dama kaungin nai bono sipwe shigera chibare. 자, 미가엘은 군대 장관 천사입니다. 군대 장관 천사. So bono dama Mikala solo shin so di simusi ne pattat pi ro ma u saung ya de bono kaungin chaman chibare. 그리고 그에게 속한 천사 그룹들이 있어요. So pi ro tu ye la ao kaungin chaman nge da ri bono shibare. 그리고 바로 이 용, 에뱀, 곧 마귀. So pi ri kama naga so da ga shimwe haung sa da ma na ko pyo da phit de. 온천하를 꿰는 자. So bono tu a solo shin di loka ta naingan lo le phya de. 땅으로 내어 쫓긴 자. So pi ri kama di mye ji so ne thok tha chin khan ya de. 그에게 속한 사자들이 있었습니다. So tu ne sai ne taman ni shi ba de. 과의 전쟁이 있어서요. So ai myo tai pwe phit da phit de. 이 하늘에서 전쟁이 있었습니다. So kaungin ma rang ma tai pwe phit khe da chi ba de. 자, 천사들끼리 전쟁이었던 거예요. So kaungin taman de chin chin tai da phit de. 자, 천사들 중에는 이 세 그룹의 천사들로 나눠져 있습니다. So kaungin taman ni lo pyo me so lo shin tong pwe bo no shi da chi ba de. 자, 가브리엘 천사와 그리고 그에 속한 그룹, 미카엘 천사와 그에 속한 그룹, 루시퍼 천사와 그에 속한 그룹들이 있었습니다. So Kabila ne tu ne sai ne bo no kaungin taman phwe pi ro Mikela ne tu ne sai ne bo no kaungin taman phwe pi ro Lucifer ne tu ne sa sai ne bo no kaungin taman phwe shi. 가브리엘은 좋은 소식을 전하는 마치 우체부와 역할 같은 그런 역할을 하는 천사들입니다. So Kabila ye phwe a cha ro tadin gang mo no tadin gang ko cha pyo ya de bo no aphwe myu sa phit ba de. 자, 예수님의 어머니 마리아에게 나타나고 또 요셉에게 나타나서 좋은 소식을 전했던 그런 일을 했던 천사들입니다. So bono ki shua so lo shin so Mary si ma bono Britri yu me so re ya ara ko twa pi ro ma cha pyo ya de arai no ma ka hu takha Yoset si ma le be bono twa pi ro ma cha pyo ya de amu bono pyu ke ba 그리고 이 de. 미카엘 천사는 바로 싸움을 위한 군대의 천사입니다. So bono pi ro Mikela cha ro so di sipwe ne pattat pi ro ma bono kha de hu ajaung cha ya de kaungin chaman myu sa phit ba de. 그런데 루시퍼는 특별하게 아름답게 지음을 받았던 것 같습니다. So pi ro Lucifer cha ro athu thapye tu ko la pa tin je yang phan sin mi tha phit de. 하나님 가까이에서 섬기도록 그렇게 지음을 받았던 것 같습니다. So pi ro tu ko cha ro phya thakhin ye ani na ma be tha pi ro phya ko ase khan ang bono khwin pyu pi tha phit ba de. 그런데 얼마 지나지 않아서 자기 위치를 이탈하고 하나님을 대적했습니다. So da me tai ma cha wu ko ne ya ko ma ti be ne bono ma ma na tat pi ro phya ko raw pyan pi ro sat chin ne a lou lou la da phit ba de. 하나님의 자리를 탐낸 겁니다. So tu a phya ye ne ya ba lo chin da phit de. 종은 주인을 넘보면 안 되죠. So chun so ra ga takhin ko chaw lo ma phit wu le. 천사들은 하나님이 지었습니다. 종으로 지었어요. So aku kaungin taman ne ko phya kya phan sin na de tu ro chun ni ne phan sin na ba de. 그런데 종이 자기 위치를 넘어섰습니다. 주인의 자리를 탐낸 겁니다. Chun a ko ne ya ma ma ne be ne chaw de takhin ye ne ya ko ba lo chin de. 그러면 주인은 어떻게 해야 됩니까? A so yin takhin a tu ko ba lo lou ya ro ma le. 그래서 이제 전쟁이 일어난 거예요. So a lo myo ne tai pwe phit khe da phit ba de. 그래서 결국 이 전쟁에서 이 루시퍼와 그에 속한 천사 그룹은 패했고 그리고 하나님께 내어 쫓김을 당한 겁니다. So a cha ai tai pwe ma Lucifer ne tu ye a paung pho bo no kaungin taman ne ya shong nei khe de pi de kha ma di mye ko hnin cha chin khan la ya da phit de. 그리고 하나님께 심판을 받았던 겁니다. So pi ro phya thakhin ye si yin chin ko khan ya da phit ba de. 원래 처음부터 하나님이 지옥을 만드신 건 아니었던 것 같습니다. So bono phya ka ho sa pachama ka ngaye ko phan sin na ma hou ba 그런데 이 bu. 사건으로 인해서 마귀를 보내려고 만들었습니다. 지옥을. So da me di phit ye phit pi de naut pai ma di sadan mana ri ko po so pi ro ma ngaye ko phan sin khe da phit ba de. 이사야서 14장 Ishaya 14 12절로 15절. Sanim ma sanga ji Ishaya 14 အငယ်7မှ15တွေ့ဖယား
결국 처음에 아름답게 지음을 받았지만 교만함으로 말미암아 하나님 앞에 심판을 받아서 이 천사가 마귀가 되었습니다. 그리고 그에 속한 그룹들은 악한 영들의 존재가 된 겁니다. So bona ai ma ji me so lo shin so la patin de so bona phan sin pi da phit pin me le be mamana tat de aya bona phit la de ai mamana tat de atwat jaw phaya ye sin yin chin ko khan ya pi do ma kaung ngit taman ha ni pi do ma ma nat a phit bona pyaung twa de so pi do tu ne sat sain de du ri ya le be so mai me de bona tat de phit twa da phit ba de. 자, 마태복음 25장입니다. Matte 25장 Matte 25 41절. ngel 47 자, 같이 읽겠습니다. 같이 야 마귀와 그 사자들. So di ma manet ni tu i taman do apho so pi pyo da de. 를 위에 예비된 영영한 불이라고 So 말씀하셨습니다. taman do apho pyin sin na do thawra mi the do. 이 마귀가 당장에 지옥으로 떨어진 게 아니었던 겁니다. So di saramana ga ai chain ma tan pi do ngye ja twa da ma hot ba bu. 잠시 동안 이 세상에서 활동하도록 하나님이 풀어놓으신 겁니다. So di tin ga di loka ma lauk sha lo ya phaya ga lut tha pi ba de. 하나님이 시험하는 자로 적당하게 쓰시고 계시는 겁니다. So phaya ga song san ne du ani ne bo no tu a thai liak tong ni ya phit ba de. 시험이 왜 필요합니까? So di song san na ro sang mwe pwe ro ba phit lo lo da le. 회사에서 시험을 왜 치죠? So bona ku company ma so le be sang mwe phit da shi ye. Ba phit lo phit khai na le. 좋은 사람을 고르기 위해서. Lu gang ko yue thok da phit de. 학교에서 시험을 왜 치죠? Chang ma le be sang mwe pwe phit khai ne le ba phit lo le. 누구를 위해서 치는 거예요? Ba tu twat phit khai na le. 맨날 칠롱만 하고 놀러 다니는 사람을 위해서 시험 치는 게 아닙니다. So အမြဲချင်းလုံးပဲလိုက်ကန်ဟိုလျှောက်သွားဒီလျှောက်သွားလုံနေတဲ့သူတွေအတွက်ဆောင်ဝဲဖြည့်ခိုင်းတာမဟုတ်ပါဘူး 평상시에 놀지 않고 놀고 싶은데 엉덩이 붙이고 의자에 앉아서 열심히 공부하는 아이들을 위해서 시험이 필요한 거예요. ။ So ပုံမှန်အချိန်တွေမှာကစားချင်ပေမဲ့လည်းအဲ့စိတ်ကိုထိန်းထားပြီးတော့မှဆိုပေါ့နော်ဟိုစာတွေကိုစူးစမ်းပြီးတော့မှလုပ်ခဲ့တဲ့သူအဲ့လိုမျိုးစားသူတွေအတွက်ပေါ့နော်ပြင်ဆင်ထားတာဖြစ်ပါတယ် 시험은 보상입니다. ။ So ပေါ့နော်အဲ့ဆောင်ဝဲပွဲကမိမိအတွက်အကျိုးမြတ်ဖြစ်လာပါတယ် 평상시에 열심히 노력한 사람에게는 보상으로 주어지는 것이 시험이에요. ။ So ပုံမှန်အချိန်မှာစူးစမ်းပြီးလုပ်နေတဲ့သူအတွက်ဆောင်ဝဲပွဲကအကျိုးမြတ်ဖြစ်ပါတယ် 그러나 평상시에 논 사람들에게는 ဒါပေမဲ့ပုံမှန်အချိန်မှာဟိုလျှောက်သွားဒီလျှောက်သွားနဲ့ကစားနေတဲ့သူတွေကတော့ 시험은 불편한 것이 되는 ဆောင် 거예요. ဝဲပွဲဆိုရင်သူ့အတွက်ကအလေးပေးဖြစ်သွား 없었으면 좋겠는 것이 되는 거예요. အဲ့ဒါတွေမရှိရင်ကောင်းမှာပဲဆိုအဲ့အတွေ့ပဲရှိရယ် 하나님은 좋은 것을 골라내는 거예요. 좋은 것. ဆိုတော့ဘုရားသခင်ကကောင်းတာတွေကိုရွေးထုတ်သွားမှာပဲ 진짜를 골라내시는 겁니다. ဆိုတော့တကယ်စစ်မှန်ကိုရွေးထုတ်မှာဖြစ်တယ် 가짜를 걸러내 버리는 거예요. အတူအယောင်တွေကိုရှင်းထုတ်လိုက်မှာဖြစ်တယ် 그러기 위해서 마귀가 필요한 거예요. အဲ့ဒီအတွက်ကြောင့်စာရမဏလိုတာဖြစ်ပါတယ် 마귀는 결국은 하나님의 손바닥 위에 있는 겁니다. ဆိုတော့ပြောမယ်ဆိုရင်စာရမဏကဘုရားရဲ့လက်ပေါ်မှာပဲရှိရ 하나님이 허용하시는 범위 안에서 마귀는 하나님께 쓰임을 받고 있는 거예요. ဆိုတော့ဆိုလိုတာကဘုရားကကန့်သက်ပေးထားတဲ့အထဲမှာပဲမာနကလှုပ်ရှားလို့ရတာဖြစ်တယ် 마지막 시대에 얼마나 시험 유혹거리가 많습니까? ဆိုတော့အခုဒီနောက်ဆုံးသောကာလမှာစုံစမ်းတွေးဆောင်မှုတွေများစွာရှိပါတယ် 마귀가 자기 때가 다 된 줄 알고 ဆိုတော့စာရမဏကသူ့အချိန်ရောက်နေပြီလို့သူကသတ်မှတ် 얼마나 ပြီးတော့ 많은 세상 것들로 유혹을 합니까? ဆိုတော့ဒီလောကအရာတွေနဲ့မြောက်များစွာလက်စားနေမှာဖြစ်တယ် 근데 나가 떨어지는 사람들이 생기는 거예요. ဆိုတော့အဲ့ခါမှာပြုတ်ထွက်သွားတဲ့သူပျောက်ထွက်သွားတဲ့သူ 그러나 그렇지 않은 사람이 있는 ဒါ 겁니다. ပေမဲ့အဲ့လိုမဟုတ်တဲ့ကြံနေတဲ့သူတွေလည်းရှိတယ် 진짜가 있고 가짜가 나오는 겁니다. ဆိုတော့ဆိုလိုတာကအစစ်အမှန်ရှိသလိုအတုတွေကလည်းပေါ်လာမှာဖြစ်တယ် 그것을 가려내는 일을 하는 겁니다. ဆိုတော့အဲ့လိုမျိုးခွဲထုတ်တဲ့အလုပ်စစ်ထုတ်တဲ့အလုပ်ကိုဘုရားလုပ်မှာ 그래서 ဖြစ်ပါတယ် 마귀가 필요한 거예요. အဲ့ဒီအတွက်ကြောင့်စာရမဏလိုအပ်တာဖြစ်တယ် 자, 요한계시록 ဗျာဒိတ်ကျမ်း 22장 11절입니다. 22ငယ်17ဗျာဒိတ်22ငယ်17တွေ့အတူတူပါဖေဟာ 자,
마지막 때가 되면 알곡은 알곡이 분명하게 나타나고 쭉정이는 쭉정이가 분명하게 나타나게 돼 있습니다. So now so no kala nika la lo sabha phit de so le be po pi ro ma sabha phit de sura paw la me aphin phit de so yin po pi ro aphin phit de sura paw la me. 하나님의 기질은 이미 시작됐어요. So bona phaya ka pya ni da ko asa pyu ni phit pare. 그래서 이 마지막 때에 그리스도 예수의 좋은 군사로서 하나님과 함께 죽고 함께 살고자 하는 사람이 있는가 하면은 So the jao di now so no kala ma Yesu Christ의 kaung do sit tu ye tayaw ni ne atu te atu shin me lok de tu le shi de lo. 그런데 이 마지막 때에 도리어 세상으로 돌아가는 사람이 나오는 겁니다. So the message in be ni ne di now so no kala ma loka bak ko pyan let chhat twa de tu le be paw la me so phit pare. 그것이 분명하게 나타나요. So pi ro ai iya ka pip pip ta ta paw la ma phit de. 그래서 하나님은 알곡만 데리고 가시는 겁니다. So pi de khama phaya ka ai ma di aung ma de asan sabha de ko be su pi ro khaw twa ma phit de. 불의한 자는 그대로 불의하고 So mataya de du mataya ta phit sat twa. 구원받지 않은 사람들 보십시오. So ke ti chin maya 세상 사람들을 보십시오. loka lu de ji ba. 계속 자기 할 일을 열심히 합니다. So tu ro liao zat tai su tu ro lo ya me a lo ko sat lo ni ma be. 그들을 전도하기가 결코 쉽지 않습니다. So tu ro ewang ni lo bo le be lwe ma ro ma ho. 그들은 자기 일을 열심히 합니다. So tu ro lo ko tu ro jo sa 마귀에게 속아서 sa de ma na ye le sa mu khan ne ya bi do. 찾기 객일로 갑니다. So bo na mimi lan o mimi like twa ma phit de. 그런데 교회 안에서도요. So pi ro atin no re ma le be. 좋은 물고기와 나쁜 물고기가 갈라지고 있어요. So bo na kaung ne nga ne ma kaung ne nga kwai la ma phit pa de. 교회는 그물이지요. So atin no a pai khon ne ju le le. 하나님을 믿는 사람들은 물고기잖아요. So phaya ta khin ko yong ji de so yin da nga phit pa de. 그런데 알곡 중에서 쭉정이를 골라내는 것처럼 So da me le sa ba de ya ne a phin ni ko yue thong me pyo tha. 그물 안에서 좋은 물고기를 또 골라내는 겁니다. So atwa chang pai khon ne ma kaung ne nga de ko be yue thok lai ma phit de. 주님이 얼마나 바쁘십니까? So atwa chang phaya ka ba law ta a lou nya ma le so da. 주님은 지금 어디서 무슨 일을 하고 계십니까? So the king phaya ka aku be ne ya ma ba a lou ko lou ni de le. 여러분, 우리는 주님과 함께 일하는 자가 되어야 So 됩니다. ni ko ma ma chun do ga the king phaya ne atu a lou lou de tu de phit bu lu ba de. 우리는 하나님 편이 되어야 됩니다. So chun do ga de ke be phaya the king 하나님 bak ka 편에 서서 우리가 이 복음을 위해서 살아간다면 So phaya the king bak ma ye tv ewang li tya atwat ta atat shin me so yin. 이 세상 풍파가 아무리 세게 불어닥친다 할지라도 So di loka ya le ya blau be pyin than so tai pa se. 하나님이 붙드시는 손은 더욱더 강력한 손이기 때문에 결코 그 믿음이 더욱더 든든하게 세워지게 될 겁니다. So phaya the king ye lat taw ne bo no chok kain tha da phit de phaya ye lat ka akhai ma chok kain tha da phit de atwat chang ai blau be pyin than ne le de tai ne pa se ai lu ye yong ji chin ya ta wi a ji la ma phit pa 더욱더 de. 힘있게 살아가는 인생이 될 겁니다. Po pi ro ra ma khwa pi wa ne atat shin nai ma phit de. 그리고 그렇게 살아가는 그 인생을 주님은 내버려 두지 않으실 거예요. So pi ro a lo atat shin ne de lu ko le be phaya ka di dai pit cha ma ma hot ba wu. 나와 함께 복음과 함께 나와 함께 고난을 받아라 그랬잖아요. So ewang li tya ne atu nga ne atu dukha khan ma lo pyo da ba de. 그 말 의미 안에는 내가 책임진다 이런 뜻이 담겨져 있는 겁니다. So ai saka ye adaibai de ma nga tin ko tawon yu pwe me so adaibai le pa ni ba de. 나와 함께 고난 받자. So nga ne atu dukha khan. 나와 함께 살자. nga ne atu atat shin. 복음을 위해서 살자. ewang li tya atwa atat 나와 shin. 함께 죽고 함께 살자. nga ne atu te pi ro atu shin ma. 그 안에는 걱정하지 마. 나는 내 편이야. So a lo myo pyo de the ma ni ba ma ma so yin ne nga ni pat ka. 나는 너를 돕는 자야. So ai twa chang nga tin ko ku ni 염려하지 ma. 마. ai twa chang ma so 두려워하지 yin ne 마. ma chaung ne. 내가 너의 형편을 다 알아. So nga tin achin ni akong ti de. 내가 너 책임질 거야. ai twa chang nga tin ko tawon yu pwe me. 내가 네 관계된 거 내가 완전하게 해줄 거야. ပြီးတော့နေနဲ့ပတ်သက်နေတဲ့အရာတွေအားလုံးကပြည့်စုံလျောင်လုပ်ပေးမယ် 나와 함께 가자. အဲ့အတွက်ကြောင့်ငါနဲ့အတူသွားပါ 그런 뜻이 담겨져 있는 겁니다. အဲ့လိုမျိုးအထိပ္ပယ်တွေပါဝင်နေတာဖြစ်ပါတယ် 그래서 이 마지막 때에 정말 우리가 그리스도 예수의 좋은 군사로서의 삶을 살아가도록 더욱더 우리가 정신을 차리고 끼어서 이 복음과 함께 고난받는 일에
주님과 함께 더욱 일하는 일에 참여해야 되겠습니다. ဇာတ်ကြောင့်ဒီနောက်ဆုံးသောကာလမှာသခင်ရှုခရစ်ရဲ့ကောင်းသောစစ်သူရဲ့တရားအနေနဲ့ဒီဝံဂလိတရားအတွက်ပေါ့နော်အတူပါဝင်ပြီးတော့မှအတူပင်ပန်းခံလှုပ်ဆောင်သွား 자, တယ် 그것이 이 세상 풍파로부터 내 자신을 지키는 일이며 ဆိုပြီးတော့အဲ့လိုမျိုးလုံနေတာကဒီလောကရဲ့လေပြင်းမုန်တိုင်းတွေတရားနေကိုယ့်ကိုကာကွယ်နိုင်တာလည်းဖြစ်တ 이 ယ် 세상 마귀의 많은 시험과 유혹으로부터 불화살을 통해서부터 나를 보호하는 일이 될 겁니다. ဆိုပြီးတော့ဒီလောကစာရမဏရဲ့မိများအပြစ်ခံရတဲ့အထက်ကနေကိုယ့်ကိုကာကွယ်နိုင်တာမျိုးလည်းဖြစ်ပါတ 그리고 ယ် 내가 사는 길이 될 거예요. ပြီးတော့ကိုကတကယ်အသက်ရှင်ရလည်းဖြစ်တယ် 나와 함께 죽고자 하는 자는 살 것이고 ငါနဲ့အတူသေဖို့လုပ်ရင်အသက်ရှင်မယ် 나를 떠나서 살고자 하는 자는 죽을 거다 ဒါ 그랬어요. ပေမဲ့ငါ့ကိုကြောခိုင်းပြီးအသက်ရှင်ဖို့လုပ်ရင်အဲ့လူကတော့သေရမယ်လို့ 우리가 어떻게 주님을 떠나서 살 수 있습니까? ဆိုတော့ဒါပေမဲ့ကျွန်တော်ကဘယ်လိုလုပ်ဖျားကို 물고기가 물을 떠나서 살 수 없듯이 ငါရေကနေကွာအသက်ရှင်လို့မရဘူးလေ 나무 뿌리가 땅을 뽑아져 나와서는 살 수 없듯이 ဆိုတော့တစ်ပင်အမြစ်ကမြေကြီးတွေကနေထွက်လာရင်အသက်ရှင်လို့မရသလိုပဲ 우리가 주님을 떠나서 어떻게 살 수 있어요? ဆိုတော့ကျွန်တော်တို့ကသခင်ဖျားကိုကြောခိုင်းပြီးတော့ဘယ်လိုအသက်ရှင်လို့ရမှာလဲ 우리는 더욱더 적극적으로 이 마지막 때에 복음과 함께 고난받는 삶을 살기로 자처하고 살아가야 되겠어요. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီနောက်ဆုံးသောကာလမှာပို့ပြီးတော့မှနိုးထားသတိရှိပြီးတော့မှဧဝံဂေလိတရားအတွက်ဒုက္ခခံအသက်ရှင်ဖို့လုပ်ရမှာဖြစ်ပါတယ် 그것이 우리에게 때로는 큰 부담이 될 수도 있습니다. ဆိုတော့အဲ့ဒီအရာကျွန်တော်တို့အတွက်တစ်ခါတရံမှာတော့ကြီးမားတဲ့အလေးပေးဖြစ်နိုင်တယ် 짐으로 다가올 수도 있어요. ဆိုတော့ဝန်တော့ဝန်ပိုးလိုမျိုးခံစားရတဲ့အချိန်တွေလည်းရှိနိုင်တယ် 그러나 이 세상 물살에 떠나러 가지 않도록 그 짐이 그 부담이 나를 붙잡아 주게 될 겁니다. ဆိုတော့ဒါပေမဲ့အဲ့ဒီအရာတွေကလောကရည်စည်းကြောင်းထဲမှာကိုကပါသွားတာမျိုးစားမဖြစ်အောင်အဲ့ဒီအလေးပေးအဲ့ဒီဝန်တော့ဝန်ပိုးတွေကကိုယ်ထိန်းထားပေးတာဖြစ်ပါတယ် 도리어 그 짐과 그 부담이 없는 사람은 세상 풍파에 세상 물살에 휩쓸려 가고 말 겁니다. ဒါပေမဲ့ဝန်တော့ဝန်ပိုးတွေအလေးပေးနေဘာတစ်ခုမှမရှိဘူးဆိုရင်တော့အဲ့လူကလောကရည်စည်းကြောင်းတိုင်းလောကကတိုက်လာတဲ့လေအတိုင်းပါသွားမှာဖြစ်ပါတယ် 그래서 십자가를 지고 나를 쫓으라고 ဆိုတော့အဲ့ 말씀하셨습니다. အတွက်ကြောင့်လောကကတိုင်ကိုထမ်းပြီးငါနောက်လိုက်ပါလို့ပြောတာဖြစ်တယ် 십자가가 느껴집니까? အဲ့ဆိုလောကတိုင်ကိုခံစားရလား 십자가는 죽는 곳이에요. လောကတိုင်ဆိုတာဘာလဲ 희생하는 သေတဲ့နေရာ 곳입니다. လေအနစ်နာခံ 자기를 တယ် 버리는 မိ 곳이에요. မိကိုယ်ကိုစွန့်ပစ်တာကိုပြောတာ 복음은 그런 희생과 수고와 그런 헌신을 통해서 전해지는 겁니다. ဆိုတော့ပြီးတော့ဧဝံဂေလိတရားကလည်းပဲအဲ့လိုမျိုးအပင်ပန်းခံမှုအနစ်နာခံမှုပေးဆက်မှုတွေရှိတဲ့ကြားနေပဲပြန့်နှံ့တာဖြစ်ပါတယ် 주님이 먼저 십자가를 지셨고 ဆိုတော့သခင်ဖျားလဲသူကိုယ်တိုင်အရင်လောက 그 တိုင်ခံ 이후에 ရတာ 예수님의 제자들도 십자가를 ဆိုတော့အဲ့ 지시고 နောက်ပိုင်း 따라갔고 တပည့်တော်တွေလည်းပဲအဲ့လောကတိုင်ထမ်းပြီးလိုက်ခဲ့တယ် 그리고 많은 믿음의 선진들이 따라갔습니다. ပြီးတော့မြောက်များစွာသောယုံကြည်သူတွေလည်းအဲ့တိုင်းလိုက်ခဲ့တယ် 지금은 그 십자가에 부담감이 없이 하나님을 따라가려고 하는 사람이 너무 많은 시대예요. ဆိုတော့ဒါပေမဲ့အခုဒီခေတ်ကာလမှာကျတော့လောကတိုင်ရဲ့အလေးပင်ကိုမထမ်းကျင်မဲနဲ့ပေါ့ပါဆိုပဲသွားကျင်တဲ့သူတွေများပါတယ် 십자가는 지기 싫어해요. လောကတိုင်မထမ်းကျင်ဘူး 없었으면 좋겠어요. မရှိရင်ကောင်းမယ်ပဲတွေးနေတယ် 그리고 예수님을 따라가려고 하는 겁니다. ပြီးတော့အဲ့လိုပုံစံနဲ့သခင်ရှုနာကိုလိုက်ချင်တယ် 그러니까 이 세상이 교회 안에도 다 들어와 버렸어요. အဲ့ဆိုတော့အဲ့လောကရဲ့ပုံစံကအသင်းတော်တွေရောက်လာတာဖြစ်တယ် 죽은 교회가 된 겁니다. အဲ့ဆိုတော့အသင်းတော်အသေးဖြစ်သွားမှာဖြစ်ပါတယ် 여러분 십자가는 좋은 겁니다. ဆိုတော့ညီကောင်မောင်တို့လောကတိုင်ဆိုတာကကိုယ့်အတွက်ကောင်းတဲ့ 그걸 ဖြစ်ပါတယ် 끝까지 지어야 됩니다. ဆိုတော့အဲ့ဒါကိုကအဆုံးထိထမ်းဖို့လုပ်ရမှာဖြစ်တယ် 부담이 있어야 됩니다. အလေးပင်ဆိုတာရှိကိုရှိရမယ် 그래서 주님이 그 십자가를 지고 다 이루었다 하실 때까지 그 십자가를 끝까지 붙잡은 것처럼 우리도 이 사명을 끝까지 붙잡아야 되겠습니다. ဆိုတော့သခင်ဖျားကိုကြည့်မယ်ဆိုလို့ရှိရင်လောကတိုင်ကိုပေါ့နော်ကင်ထားတဲ့အရာကိုအမှုပြီးပြီလို့ပြောတဲ့အချိန်ထိပေါ့နော်သူကကင်ထားတာဖြစ်တယ်အဲ့တိုင်းပဲကျွန်တော်ကိုပေးအပ်ထားတဲ့တာဝန်ပြေဝသွားတဲ့အချိန်ထိကျွန်တော်လည်းပဲဒီလောကတိုင်ထမ်းရမှာဖြစ်ပါတယ် 나의 달려갈 길과 하나님의 은혜의 복음을 증거하는 일을 마치려 하면 나의 생명을 조금도 귀한 것으로 여기지 않고 완전히 십자가 그 제단 아래 자신을 쏟아 부은 그 사도 바울과 같은 그 삶의 모습을 본을 삼아서 우리도 조금이나마
닮아갈 수 있도록 그렇게 삶을 살아야 되겠습니다. ဆိုတော့ငါသွားရမယ့်လမ်းကိုအဆုံးတိုင်အောင်ငါသွားပြီးဒီအင်္ဂလိပ်တရားကိုပြောဖို့အတွက်မိမိရဲ့အသက်ကိုနည်းနည်းမှတောင်မှပေါ့နော်မနှမျောဘူးဆိုပြီးတော့လောက်ဝကတိုင်အောင်မှာမိမိရဲ့အရာအားလုံးကိုပုံအော်ပြီးအသက်ရှင်ခဲ့တဲ့တမန်တော်ပေါလုလိုပဲပေါ့နော်သူရဲ့အသက်တာကိုကျွန်တော်ကစံနမူနာယူပြီးတော့မှနည်းနည်းပဲပြည့်ပြည့်တူတဲ့အသက်တာနဲ့ပေါ့နော်အသက်ရှင်သွားတဲ့အရာဖြစ်ဖို့ဖြစ်ပါတယ် 아버지께서 이제까지 일하시니 나도 일합니다. ဆိုတော့အဖခမဲတို့ကယခုထိတိုင်အလုပ်လုပ်တဲ့အတွက်ကြောင့်ငါလည်းအလုပ်လုပ်မယ် 지금은 쉴 때가 아니에요. အခုကအနားယူရမယ့်အချိန်မဟုတ်ဘူး 잠시 잠깐 오면 오시리가 오시리니 그러면은 우리가 주님의 품 안에서 영원토록 쉬게 될 겁니다. ဆိုတော့တိတ်မကြခင်မှာကြွလာရမယ့်အရှင်ကကြွလာတော့မှဖြစ်တဲ့အဲ့ဒီအချိန်ဆိုရင်တော့ထာဝရကျွန်တော်အနားယူရတော့မှဖြစ်တယ် 좀 힘들지만은 အကြောက်ကူနည်းနည်းပင်ပန်းနိုင်ပါတယ် 하나님이 함께 하십니다. ဘုရားသခင်အတူရှိနေတယ် 그리고 형제 자매들이 ပြီးတော့ညီကိုမောင်နှမတွေလည်းရှိတယ် 우리 안에 주 성령께서 역사하고 계십니다. ဆိုတော့ကျွန်တော်ထဲမှာသခင်ဘုရားကအလုပ်လုပ်နေပါတယ် 나 혼자는 할 수 없지만 တယောက်တည်းဆိုရင်တော့မလုပ်နိုင်ဘူး 우리는 할 수 있습니다. ကျွန်တော်တို့ဆိုရင်လုပ်နိုင်တယ် 그래서 끝까지 함께 갔으면 좋겠어요. အကြောက်အဆုံးထိအတူသွားဖို့ဖြစ်ပါတယ်ဆုတောင်းရအောင် 아버지 하나님 감사합니다. 이 거룩한 대열에 참여할 수 있도록 구원해 주시고 기회를 주심을 감사합니다. ဖဖျားခင်သူပဲယေရှုတင်ပြီးတော့မှဖဖျားရဲ့ပြင်းထန်တဲ့ဒီတိုက်ပွဲမှာအတူပါဝင်နိုင်မှုအတွက်ကြည်ချင်းပေးထားတဲ့အရာပေါ်မှာလည်းပဲသူပဲယေရှုတင်ပါတ 우리 ယ် 중에 한 사람도 낙오자나 탈령병이 없도록 지켜주시고 그리스도 예수의 좋은 군사로서 끝까지 복음을 위해서 싸우다가 주님 앞에 설 수 있도록 모든 은혜를 허락해 주옵소서. ကျွန်တော်ထဲမှာတယောက်တောင်မှပြုတ်ကြကြံခဲ့တဲ့သူများလဲကျသွားတဲ့သူများမရှိအောင်လည်းပဲဖဖျားမဆပြီးတော့ပါ 주님 오실 때 정말 주님 기쁨으로 부끄러움 없이 영접할 수 있도록 우리가 주님의 일에 조금이나마 쓰임 받는 삶을 살아갈 수 있도록 도와주시기를 또 그 일에 필요한 모든 것들을 채워주시기를 믿고 바라오며 또 우리의 삶이 조금이나마 하나님께 영광을 돌리고 주님을 기쁘시게 하는 삶이 될 수 있도록 도와주시길 바라오며 예수님의 이름으로 감사하며 기도합니다. ဒီပဲဖဖျားပြန်ပြီးတော့မှကြွလာတဲ့အခါမှာကျွန်တော်တကယ်ပဲရဲရင်စွာနဲ့ပြန်ပြီးတော့မှရက်နိုင်တဲ့အရာဖြစ်နိုင်အောင်လည်းပဲမဆပြီးတော့ဖဖျားရဲ့ဂျေစုကိုနည်းနည်းပဲဖြစ်ဖြစ်ပြန်ပြီးတော့မှစနိုင်တဲ့အတ္တများဖြစ်နိုင်ရတဲ့အခွင့်ကိုမဆပေးပါမိအကြောင်းကျွန်တော်ကတည်းကရှင်ခင်ရှုနာမ၌ဆုတောင်းပါရပါ 아멘.